Hello, Minglawa. Shanai, she be, Nanelli Joe about it. Shanai, she be so toes and I may, Janoe, the new in life season Lia, Yashanai, the new in Yashanai, Mammy and Shibari, the new in Yashanai, Janoshi Nija, the life season you, Janopian like it. Hello, Minglawa. Like that, chase it to money. The page of GD Lechini body, okay, my way, thank you, bar. So, no, then another Jimmy Barre. The Roro, then another Kuchimasari at the go Jenny Java. Minglawa, Minglawa, hello, Minglawa. Minglawa, okay, Minglawa, come here. Video, I can't make me out with you. I continue to know. September, Tianima, Tinjame, Tenema, Tingas at the show, you know, I can't make me out with my body. You know, Coco and I come not on night through the child read the yoga, the Jama in the Jama Lidu, the child relay, Laga, not on Yao, a comedy, the Jabi Sicilio, the child relay, wow, Pinay, the life Leo, go when I created to remember, and Shabby Barge on Pachama. See, I didn't short her, I took a Jesus to Mare. Thank you, Bar, General who I knew, tomorrow, air companion, or General I, General Saint. Minglaba, General Choi to go Luria. The cook and she are and I told the name of Balesro. The life ma video a connection background with General Cholumina Pabame, co connection of Biachiva, connection to get gone wise with General Yusu of Mia Valime, connection County Luria, General Yusu of Mia Malik. General Cholo, connection background in Lupimava. And option I could the life season you, the child to be meow, Jesus the child of Yami or Shabby Balloon of Yojimare. A good life Leo, the child to be meow, the child of Shabby Balloon of Yojimare. The life Leo, go when high crew the dema, Jesus the child of Shabby Bar. Minglawa, me, Abi, Minglawa, okay, Minglawa. How the Jesus was here? A good go genie, life genius, Ludy. Go when high crew the dema, Jesus the child of Yami or Shabby Balloon of Yojimare. Go when high crew the dema, Jesus the Shabby Bar. Say out 3 anniversary. Say, okay, General 3 anniversary. Say, Chama was the Jesus to Mare. Say, I had a Johnny Baby. Jesus was coming. Chowa say, okay, thank you, Ba. Chowa is no connection, you can change Baru. You think you Minglania Jelly Bashin, okay, Ba, Minglania Jelly Ba. Didi, I may share how I share the cheese to the Mare. This will be the channel game, your Shabby Balloon of Yojimare. See how Gia Jetty, she like that, Jesus to Mare. See, I'm in our look. Minara Blue Yabao, Lubani. Coco, see only Sia Medu Ragomare, Lunario, Julie. Jama in the Butta de Pinario, the child will be meow be like, hey, Luna, General SMP Bare. Pinay, the video leo, the shell of the child will meow, the shell of Shabby Balloon of Yojimare. Or go when high crew the dema,
ကိုပဲ group တွေဝင်ထားလဲကိုဝင်ထားတဲ့ group တွေမှာကျေးဇူးတွေတစ်ချက်လောက် share ပေးပါလို့ကျွန်တော်ပြောချင်ပါတယ်ဆရာကျမ်းပါပါစီဟုတ်ကဲ့ပါဆရာအနာ96ပါကင်းဝေးပါစီတဲ့ share လိုက်ပါပြီတဲ့ဟုတ်ကဲ့ပါခင်ဗျမင်္ဂလာပါဆရာလည်းကျမ်းပါပါစီတဲ့ဟုတ်ကဲ့ပါကျွန်တော်စက်တင်ဘာလ1ရက်နေ့မှာbatch 2ကိုအစီအမံစေဝါခြင်းတင်တဲ့ batch 2ကိုကျွန်တော်စက်တင်ဘာလ1ရက်နေ့မှာကျွန်တော်စတင်သင်ကြားမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်အဲ့ဒီစက်တင်ဘာလ1ရက်နေ့မှာသင်ကြားမဲ့သင်ခန်းစာတွေကတချို့ကိုကျွန်တော်ဒီမှာပြန်လည်မျှဝေပေးမှာဖြစ်ပါတယ်ဆရာချောတယ်တဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ချောရလို့ပြောရလို့ connection ပြန်ချိန်ပါလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့စက်တင်ဘာလ1ရက်နေ့မှာကျွန်တော်ကိုယ်တိုင်သင်ကြားပေးမယ်ဒီ batch 2အစီအမံစေဝါခြင်းတင်တဲ့မှာပါမဲ့သင်ခန်းစာတချို့ကိုကျွန်တော်ဒီမှာပြန်လည်မျှဝေပေးမှာဖြစ်ပါတယ်အမှာတော့သင်ခန်းစာတွေအများကြီးရှိပါတယ်အဲ့သင်ခန်းစာတွေအများကြီးတွေကအခုဒီနေ့တစ်ခုကိုသင်ခန်းစာတစ်ခုကိုကျွန်တော်အားလုံးကိုတစ်ချက်တော့ပြန်လည်မျှဝေပေးတဲ့ရှိပါတယ်ဆရာကလည်းချောလိုက်တာတဲ့ချစ်ဖို့လည်းကောင်းတယ်တဲ့ကျေးဇူးတင်ပါတယ်ခင်ဗျဆရာကျမ်းပါပါစီတယ်ဟုတ်ကဲ့ပါကျွန်တော်အားလုံးကိုဒီနေ့သင်ခန်းစာလေးကိုကျွန်တော်မပြောခင်မှာအားလုံးကိုကျွန်တော်ကျမ်းမာရေးနဲ့ပတ်သက်တဲ့အတိလေးတစ်ခုပေးချင်ပါတယ်အခုအချိန်မှာမြန်မာနိုင်ငံမှာပြန်ပြီးတော့တစ်ခေါက်ပြန်ပြီးတော့အခုအချိန်မှာမြန်မာနိုင်ငံမှာတစ်ခေါက်ပြန်ပြီးတော့ပြန်ပြီးတော့ထနေတဲ့ယောဂတစ်ခုကိုပြောပါဆိုရင်ဘာယောဂဖြစ်မလဲအခုအချိန်မှာမြန်မာနိုင်ငံမှာဒုတိယအချိန်ပြန်လည်ပြီးတော့ထကြွနေတဲ့ယောဂဆိုရင်ဘာယောဂလို့ပြောမလဲသိလူများရှိရဆိုရင်ဒီ comment မှာရေးပေးပါအခုလှိုင်းရဘာလှိုင်းပါလဲကျွန်တော်အားလုံးသတိပေးကြပါတယ်သတိမပေးခင်ကျွန်တော်တခုတော့မေးကြပါတယ်အခုချိန်မှာမြန်မာနိုင်ငံမှာယောဂတစ်ခုကပြန်ပြီးတော့ဒုတိယချိန်ထကြွနေတာဖြစ်ပါတယ်အဲ့တော့ဒုတိယချိန်ထကြွနေတဲ့ယောဂနာမည်ကိုသိပါသလားအခုလှိုင်းနာမည်ကနောက်တစ်ချိန်ထပ်လာတဲ့လှိုင်းလို့ခေါ်ပါတယ်အဲ့လှိုင်းကိုဘာလှိုင်းလို့ခေါ်ပါသလဲသိရလူများရှိရဆိုရင်ဒီ comment မှာတစ်ချက်တော့ကျွန်တော်ရေးပေးပါမိသားစုအားလုံးကိုသတိရပါတယ်တဲ့ကျေးဇူးပါဆရာတဲ့အခမဲ့သင်ကြားပြီးလို့ဟုတ်ကဲ့ပါဆရာစကားပြောကောင်းနေတဲ့ဟုတ်ကဲ့ပါခင်ဗျကျေးဇူးပါဆရာတဲ့ thank you ပါခုစကားခုမှ share ထားပါတယ်ဆရာတဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်မင်္ဂလာပါဆရာတဲ့ဟုတ်ကဲ့ COVID-19 နဲ့မှတ်ပါတယ် COVID-19 second wave တဲ့ဟုတ်ပါတယ်ခင်ဗျ COVID second wave တဲ့ဟုတ်ပါတယ်second line COVID တဲ့မှတ်ပါတယ်ကိုမြင့်နိုင်ကြီးတဲ့မှတ်ပါတယ်ခင်ဗျ COVID ဒုတိယ line နဲ့ဟုတ်ပါတယ်ဒုတိယ line နဲ့ဟုတ်ကဲ့ပါမှတ်ပါတယ် I'm interested for next course တဲ့ next course မှာသင်တန်းအပ်ထားတဲ့တင်တယ်စက်တင်ဘာလ1နေ့ကျရင်ကျွန်တော်တို့အတူတူတေချာသင်ကြားမှာဖြစ်ပါတယ် COVID 614တဲ့ COVID-19 ယောဂပါဆရာတဲ့ COVID-19 မှာတဲ့ COVID second wave COVID-19 second wave တဲ့ဟုတ်ပါတယ် COVID-19 မှာဆရာတဲ့မှတ်ပါတယ်ခင်ဗျ COVID-19 မှာတဲ့ဟုတ်ပါတယ် second wave COVID တဲ့မှတ်ပါတယ် second wave တဲ့မှတ်ပါတယ်တော်တော်များများလေအခုလက်တော်ဖြစ်နေတဲ့ဒီကျမ်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေအားလုံးစိတ်ဝင်စားကြတယ်အကုန်လုံးတော်တော်များသိကြတယ်တွေ့တဲ့အတွက်ကြောင့်အားလုံးကိုကျွန်တော်ချီးကျူးပါတယ်တချို့တွေကမသိသေးတဲ့လူတွေရှိနိုင်ပါတယ်အခုအားလုံးကဒီမှာဝိုင်းပြီးတညီတညွတ်တွေဖြေလိုက်တဲ့အောင်ကြည့်ပြီးတော့တော်တော်များများကျမ်းမာရေးနဲ့ပတ်သက်လို့စိတ်ဝင်စားကြတယ်ကိုယ့်အတွက်ကောကိုမိသားစုအတွက်ကောကျမ်းမာရေးနဲ့ပတ်သက်လို့ခီးစိတ်ကြတာကိုကျွန်တော်သတိထားမိပါတယ်ဒုတိယလိုင်းမှာဆရာတဲ့ COVID တဲ့ဟုတ်ပါတယ်ဒုတိယလိုင်းမှာတဲ့မှတ်ပါတယ်ကျွန်တော်တို့မတ်လမှာမြန်မာနိုင်ငံမှာမတ်လတော့ပထမလိုင်းတစ်ခေါက်လာပြီးသွားပါပြီအဲ့ပထမလိုင်းကနည်းနည်းလေးပြီးတော့ပထမလိုင်း wave ပေါ့နော်ကျွန်တော်တို့ wave လို့ခေါ်တယ်အင်္ဂလိပ်လိုကြတော့ဗမာလိုကြတော့ line လို့ခေါ်ပါတယ်COVID-19 ပထမလိုင်းကကျွန်တော်တို့မတ်လ3လပိုင်းမှာတစ်ခေါက်ဖြစ်ခဲ့ပြီးပါပြီအဲ့တစ်ခေါက်ဖြစ်ခဲ့တဲ့အချိန်မှာကျွန်တော်တို့မြန်မာနိုင်ငံဒီလူကတော့အထိခိုက်တော့နည်းနည်းရှိပါတယ်ဥပမာသွေးတိုးသမားတို့စီးချိုသမားတို့နာတာရှည်သမားတို့ကလေးငယ်တို့နောက်ပြီးတော့နာတာရှည်ယောဂဆွဲကပ်နေတဲ့လူတွေကိုခန်းရောနေတဲ့လူတွေမှာ COVID-19 ကြောင့်အသက်ဆုံးရှုံးကြရရှိပါတယ်ကျွန်တော်ပြန်ပြောပါမယ်အဲ့တော့ COVID-19 ကဘယ်လိုလူတွေကိုပို့ပြီးတော့ queue ဆက်ရလဲပြန်ပြောမယ်အသက်ငယ်တဲ့ကလေးနာတာရှည်ယောဂတဲ့နောက်တစ်ခုကကြတော့
ခုခံအားကျနေတဲ့လူတွေဒီလူတွေမှာပို့ပြီးဖြစ်တတ်တယ်နောက်တစ်ခုကအသက်ကြီးတဲ့ဖိုးဖွားတွေမှာပို့ပြီးတော့ဖြစ်တတ်ပါတယ်၄ခုကျွန်တော်ပြန်ပြောပါမယ်အားလုံးကျွန်တော်စာလဲတင်ရင်းနဲ့တခါတည်း COVID-19 ကြောင့်နည်းနည်းရှင်းပြချင်ပါတယ် COVID-19 ကဘယ်သူများပို့ဖြစ်လဲဆိုတော့ကလေးငယ်ရဲ့နောက်တစ်ခုကကျတော့နာတာရှည်ယောဂရှိတဲ့လူတွေရဲ့ကိုခံအားကျဆင်းနေတဲ့သူတွေရဲ့အသက်ကြီးနေတဲ့ဖိုးဖွားတွေမှာကျွန်တော်တို့ COVID-19 ကပို့ပြီးတော့စိုးရင်ရပါတယ်အဲ့တော့အဲ့၄ခုကိုမှတ်မိရလူများရှိရင်ဒီ comment မှာတစ်ချက်လောက်ကြည့်ပြပါ COVID-19 ကဘယ်သူတွေအတွက်ပို့ပြီးတော့စိုးရင်ရပါတယ် COVID-19 ကဘယ်သူတွေအတွက်ပို့ပြီးတော့စိုးရင်ရပါတယ် second wave teacher ဟုတ်ပါတယ်ဆရာတပည့်များအားလုံးလွမ်းပါတယ်ဆရာကျွန်တော်လည်းအားလုံးလွမ်းနေပါတယ်ကျမ်းမှာတက်ရှိပါစေတဲ့ COVID-19 ကိုကြောက်တယ်စီးကြိုရှိလို့ဟုတ်ပါတယ်စီးကြိုဒီကျွန်တော်တို့နာတာရှည်ယောဂထဲမှာပါသွားပါတယ်စီးကြိုနှလုံးကြောက်ကက်သွေးတိုးကင်ဆာကျန်တဲ့ယောဂတွေသမားတွေဒီအများစုဒီနာတာရှည်ယောဂတွေမှာပါသွားပါတယ်အဓိကကျွန်တော်ပြန်ပြောချင်ပါတယ်ကလေးငယ်တွေမှာကလေးငယ်တွေဒီလူတခြားလူတွေထက်ကိုယ်ခံနေတဲ့အတွက်ကြောင့်ဒီလူတွေကိုကြီးဆိုင်ပေးဖို့လိုအပ်ပါတယ်နောက်တစ်ခုကကြတော့နာတာရှည်ယောဂရှိတဲ့လူတွေဟိုတစ်ခါပြောသူစီးကြိုနှလုံးသွေးတိုးကြောက်ကက်အသေးယောဂရှိတဲ့လူတွေမှာကျွန်တော်တို့ကြီးဆိုင်ဖို့လိုအပ်ပါတယ်တတိယသမားကကြတော့ခုခံအားကျဆင်းနေတဲ့လူတွေဥပမာ HIV ယောဂခုကျဆင်းယောဂခံစားနေရတဲ့လူတို့တခြား PVC ပိုးကြောင့်ခုခံအားကျဆင်းနေတဲ့လူတို့ TB ယောဂကြောင့်ခုခံအားကျဆင်းနေတဲ့လူတို့တခါတလေကိုဝန်ဆောင်မိခင်တွေကိုဝန်ဆောင်မိခင်တွေဒီပုံမှန်လူတွေတက်ခုခံအားနည်းနည်းလေးကျဆင်းတတ်ပါတယ်အဲ့တော့ကိုဝန်ဆောင်မိခင်တွေတို့အဲ့ဒါတွေကိုကျွန်တော်တို့ဂိမ်းဆက်ရမှာဖြစ်ပါတယ်နံပါတ်၄ကကြောင့်အသက်ကြီးရဲ့အဖိုးဖွားတွေဖြစ်ပါတယ်အသက်ကြီးရဲ့အဖိုးဖွားတွေကဘာကြောင့်ပို့ပြီးတော့တခြားလူတွေပို့ပြီးဂိမ်းဆက်ရလဲဆိုတော့သူတို့ရဲ့ကိုယ်ခံအားဒီတခြားလူတွေတက်သိပ်မရှိပါဘူးသူတို့ရဲ့ immune defense mechanism လို့ခေါ်တဲ့ကျွန်တော်တို့အပြင်ကလာတဲ့ခါကျရင်ဒီယောဂါကိုတိုက်ထုတ်နိုင်မှုခုခံအားဒီတခြားသူတွေတော့သူတို့အားမရှိတော့ပါအဲ့ချိန်ကျရင်အသက်ကြီးရဲ့ဖိုးဖွားတို့လည်းကိုခံကိုဗစ်ကိုကူးစက်နိုင်မှုတော့သူတို့ကတခြားသက်ဆိုင်ပို့ပြီးတော့ဖြစ်တတ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ခရီးဆိုင်ဖို့လိုအပ်ပါတယ်ဒီ၄ချက်ကိုခရီးဆိုင်ထားပါဒီ၄ချက်ကိုမှတ်မိရလူများရှိရင်ကျွန်တော်တစ်ချက်လောက်ဒီ comment မှာရေးပေးပါအဲ့ဒါဆိုရင်တစ်ချက်ရေးပြီးရလူများဒီကိုတိုင်းဆွဲသွားပြီးတခြားလူလည်းပြင်ပြီးတော့ပညာနည်းနဲ့မျှဝေလို့ရပါတယ်ကျွန်တော်တို့ရေးခိုင်းတာကိုတိုင်းဆွဲသွားအောင်ပါကိုတိုင်းဆွဲသွားပြီးတော့တခြားသူတွေလည်းပြင်ပြီးအလွယ်တကူမျှဝေနိုင်ပါတယ်ဒီအချိန်မှာကိုဗစ်ဒုတိယလိုင်းရှိနေတဲ့အချိန်မှာတခြားလူတွေကလည်းကိုဗစ်နဲ့ပတ်သက်လို့ကျန်းမာရေးအသိပညာတော့အများကြီးသိချင်ပါပဲကိုကသွားပြီးတော့တခြားလူတွေတောင်ဆရာလုပ်လို့ရနေပါပြီမှန်ပါတယ်အကုန်လုံးကြည့်ရရင်တော်တော်များမှန်ကြပါတယ်ဒါဆိုရင်ကိုဗစ်ဒုတိယလှိုင်းအတွက်ကျွန်တော်တို့ဆောင်ရမယ့်အချက်၃ချက်ကိုကျွန်တော်မနေ့ကရေးခဲ့ပါတယ်အဲ့ဒါမှတ်မိလူများရှိပါသလားကိုဗစ်ဒုတိယလှိုင်းအားလုံးကြောက်ကြပါတယ်ဘာကြောင့်ကိုဗစ်ဒုတိယလှိုင်းပိုကြောက်လဲဆိုတော့ကိုဗစ်ဒုတိယလှိုင်းကိုပထမလှိုင်းတက်ပို့ပြီးတော့ကြောက်ကြပါတယ်အဲ့ဒါဘာကြောင့်လဲဆိုတော့သိချင်တဲ့လူများရှိရဆိုရင်ဒီ comment မှာကျွန်တော်တစ်ချက်လောက် yes လို့ရေးပေးပါကိုဗစ်ဒုတိယလှိုင်းဒီကိုဗစ်ပထမလှိုင်းထက်လူတွေကပို့ပြီးတော့ကြောက်ကြပါတယ်စိုးရင်ကြပါတယ်အဲ့တော့လူတွေကဘာလို့ကိုဗစ်ဒုတိယလှိုင်းကိုကိုဗစ်ပထမလှိုင်းထက်ဘာကြောင့်ပိုကြောက်ပါလဲအဲ့ဒါကိုသိချင်တဲ့လူများရှိရဆိုရင်ဒီ comment မှာ yes လို့ရေးပေးပါကျွန်တော်မကြခင်ဖြေပေးပါမယ်မင်္ဂလာပါဆရာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကလေးငယ်ဖို့မှန်ပါတယ်မှန်ပါတယ်မြန်မာနိုင်ငံမှာCOVID-19 ကြောင့်အသက်ဆုံးရှုံးသွားတဲ့သူတွေကကျွန်တော်ဒီဟိုတလောကကျွန်တော်ပြန်ကြည့်လိုက်တော့မြန်မာနိုင်ငံရဲ့ research အရာဆိုရင်မြန်မာနိုင်ငံ research အရာဆိုပါလဲဆိုတော့စီးကျိုသမားတွေကိုတွေ့ရပါတယ်အဲ့တော့စီးကျိုသမားတွေအရင် Q site ပါစီးကျိုသမားတွေ COVID-19 ကြောင့်အသက်ဆုံးရှုံးသွားတာမြန်မာနိုင်ငံမှာများပါတယ်ဒါကြောင့်စီးကျိုသမားတွေအထူး Q site ပါလို့ကျွန်တော်ပြောချင်ပါတယ်စီးကျိုရောကျန်တဲ့နာတာရှည်ယောဂတွေစီးကျိုသမားပဲခုပဲ Q site မဟုတ်ပါဘူးနာတာရှည်ယောဂတွေလည်း Q site ပါမယ်ဒါပေမဲ့စီးကျိုသမားတွေဒီမြန်မာနိုင်ငံမှာစီးကျိုလည်းမထိန်းနိုင်တဲ့ချိန်ညရင်
yoga yan when one pit about. Yes, the teacher married. COVID-19 Dudia 90, but Hama 90, Luri Pubio Chowchare, Pubio Sewing Jare. And our Pajam is Rajan of Pipame, teaching the Lumiashi de Swing, the comment Oma, yes, Lucy Biba. Yes, Masia, Minglavar. See what you need in the brush battery, say, says Amujabai. Yes, in my Yini Javare. Yes, in my Yini Javan of Yavame. COVID-19 duty at 90, but a man 90, the Chori Pure left my mare. Kusa move no, says up Yamar. COVID-19 duty at 90, but a man 90, Your Yaman and Dine Purava, the Channing and no general strain you now labor. Yaman and Mashi strain stain in it. COVID-19 Kusa move no duty at 90, but a man 90, Kusa move noa, says up Obio Yavare. Says up Obio COVID-19 duty at Naya, Kusa Muno Pobio, Yenedra Jow. General again Q side Buduaba. Panasa Pumia Mare, General the Chelo Jibiba, and General Bureau of Mammy Lumiashi, COVID-19 duty at 90, Panama Line, Kusa Muno, Panasa Pumia Madre, Mammy Lumiashi, the comment Matachelo Jibiba. Mare says I remember COVID-19 duty at 90, Piatama line Kusa Muno says up Yamar. COVID-19 duty at 90, but COVID-19 general much lama picket, but Hama line Kusa Muno says up Yamar. Ero, Alo, you say Java, Kusa Piana Muno, a Yamian. Not a Cheshibadi, not a check up Hajam Lesro. D Chema, Pite, COVID-19 asymptomatic people. Hello, asymptomatic or English to Pura people. Pamal Purme Kajan, Lakana Mabia people. To know, you know, COVID-19 about the loot, to know, research the Miai look about it. Research was sorry, Miai Pake, COVID-19 about the loot, to know Miai, the RFA over Malay, to know Miai is a copy of Hello, COVID-19 got a cool chema, to the outline Nyasuti, Lakana Mabia. Now, general, you know, Tida or Piashi, Chong Sure, attached to Jette, Tilo Lacanari Pia Kajama, COVID-19 and Lacana, General Alum Tijava. General Domino, a Piashi, Chong Sure, attached to Jette. Alumo Lacanari Shima, General COVID-19 Shide, Lacana Piava. Dabime, a Kuchema, Dudia Naina, Lacana Mapiare Durile Povare, Ubama, asymptomatic. Palakana Biao, 2 children, Luganda in Lubabe, Dodo, 2D, COVID-19, she need a buy. To the Lakana Biabe, COVID-19, General G. Warema, to them out, Tossicima, COVID-19 positive Chitabai. Did a job, General Lower me a chat, don't Jessie by. Lower me a chat, don't Jago, General Managa Yavare, and I General Train Harry Sadu Lifibai. General Sa Train Harry Sadu Lizero, Alo, a Recupia. General Capialimu, Sado Limu, General Trinavare, Manaka, General, Post Kuma, General Jitavare, a chat don't Jeshibai. A chat don't Jago, Mammy Lumiashi as me, the comment Matachel Jibiba. COVID-19, Carco, a chat don't Jago, General Jitavare. A chat don't Jago, Mammy Lumiashi as me, the comment ma, the Chelo Jibiba. Lakana Mabiabe, Lutiva Malay, Lakana Mabiabe, Twistima Tiame, Nakone Mashi, or Tobago, Ujima, General Tiavare. Pomasui, Lakana, Piara Kajai, General Seo, Dandor, Tadi, Yoga Shis or Tiwa. Now, Lakana Machine Dragon, Papi Lesro, General Yoga, Kusa Kam, and Matibene, Day, Kumidasu, Chin to Nide Kajai, the Midasu, Tailo, Kuduava. Tidraja, COVID-19, Dudia 90, Kayusabo, Yanji, Lakana, the one Mapia Dragon, Chitabai. Luran Hobao, the Cholu Lakana Piane Mare, the Chodo Dumiadi, Lakana Mapia, Kofi Shini Tabai. Tidraja, Genoa. Lulaku, a chat don't jago, Genoa, he have a chat don't jago, Yen Salma, Lujan of Yojama.
အဲ့အချက်3ချက်ကိုဒီမနက်က post မှာကျွန်တော်ရေးထားပါတယ်အဲ့ post မှာမှတ်မိရလူများရှိရဆိုကျွန်တော်တစ်ခေါက်တော့ပြန်ရေးပေးပါ master let's say လူစုလူဝေးရှောင်းတယ်မှတ်ပါတယ် let's see ပါတဲ့ master ပါတဲ့လူစုလူဝေးရှောင်းထားပါတယ်မှတ်ပါတယ်မှတ်မိရလူများရှိပါသလားမနက်ကကျွန်တော် post မှာဒါ COVID-19 ဒုတိယ line အတွက်ကျွန်တော်ကအားလုံးကိုသတိပေးခြင်းနဲ့စောင့်ပေါ်ရတဲ့ post လေးတစ်ခုရေးလိုက်ပါတယ်အဲ့ post လေးကိုမှတ်မိရလူများရှိရဆိုရင်ဒီ comment အောက်မှာကျွန်တော်တစ်ချက်လောက်ရေးပေးပါမနက်ကကျွန်တော်ပြောခဲ့တဲ့အခုမှဝင်လာလူတွေကျွန်တော်ထပ်ရှင်းပြပါမယ်မနက်ကကျွန်တော် COVID-19 ဒုတိယ line အတွက်ဘယ်လိုမျိုးအချက်တွေကိုဆောင်ရမလဲဆိုတဲ့အချက်3ချက်ကိုကျွန်တော်မနက်က comment မှာpost တစ်ခုမှာကျွန်တော်ရေးခဲ့ပါတယ်မနက်က post တစ်ခုမှာကျွန်တော်အချက်3ချက်ကိုလွယ်လွယ်ကူကူလွယ်အောင်ကျွန်တော်3ခုရေးထားပါတယ်အဲ့3ခုကိုမှတ်မိလူများရှိရဆိုရင်ကျွန်တော်ဒီ comment မှာတစ်ချက်လောက်ရေးပေးပါမှန်ပါတယ်အဲ့ဒါကျွန်တော်ကာယံမိအောင်ကျွန်တော်ရေးတာပါ master let's say လူစုလူဝေးဆိုပြီးကျွန်တော်ရှောက်ပြီးရေးထားကျွန်တော်ကာယံမိအောင်ရေးတာ3ခုပါအဲ့ဒါဘာလဲဆိုတော့ master let's say လူစုလူဝေးဆိုပြီးတော့အဲ့ဒါဒီ3ခုကကာယံမိနေပါတယ်အဲ့ဒါကြောင့်ကျွန်တော်အဲ့ဒါကိုကာယံမိအောင်ဆိုပြီးတော့ master let's say လူစုလူဝေးပြီးမှရှောက်လူစုလူဝေးကတော့ရှောက်အောင်မယ်နော်လူစုလူဝေးကတော့သွားလို့မရအောင်အဲ့တော့ master let's say လူစုလူဝေးရှောက်master let's say လူစုလူဝေးဆိုတာကျွန်တော်တို့ကာယံမိပါတယ် master let's say လူစုလူဝေးအဲ့တော့အဲ့လိုကာယံမိရဲ့အတွက်ကြောင့်ကျွန်တော်အဲ့ကာယံမိအောင်ကျွန်တော်ရေးထားပါ master let's say လူစုလူဝေးနောက်တစ်ခုကလူစုလူဝေးကြတော့ရိုးရိုးနေအောင်မဟုတ်လူစုလူဝေးကတော့ရှောင်းအောင်မှာဖြစ်ပါတယ်အဲ့ဒါကြောင့် master let's say လူစုလူဝေးနောက်ဆုံးမှရှောင်းဒီမှတ်မိလူများရှိရဆိုရင်ကျွန်တော် yes လို့ရေးပေးပါhand washing wear mask away from crowded မှတ်ပါတယ် master let's say လူစုလူဝေးတယ်မှတ်ပါတယ်တော်တော်များများခေါင်းနဲ့ဆွဲသွားပြီထင်တယ်နော်ကျွန်တော်ကတော့ခေါင်းနဲ့ဆွဲစိတ်ချင်တာပါ master let's say လူစုလူဝေးပြီးတော့ရှောက်နော် master ပါ let's say ပါလူစုလူဝေးရှောက်ပါတယ်အဲ့တော့ COVID-19 ကြောင့်ကျွန်တော်ပြန်ပြောအောင် COVID-19 ပထမ line ဒီတိတ်ပြီးတော့ဒုတိယ line ကပိုကြောက်ပိုကောင်းပါလေအဲ့တော့ COVID-19 ဒုတိယ line ဒီဘာကြောင့်ပထမ line နဲ့ပိုကြောက်ပိုကောင်းပါလဲ comment မှာရေးပေးပါ COVID-19 ရဲ့ဒုတိယ line ဒီဘာကြောင့်ပထမ line တက်ပိုပြီးတော့ကြောက်ပိုကောင်းပါလဲ comment မှာရေးပေးပါCOVID-19 ရဲ့ဒုတိယ line ဒီဘာကြောင့်ပထမ line နဲ့ပိုပြီးကြောက်ပိုကောင်းပါတယ်ကျွန်တော်တစ်ချက်လောက် comment မှာရေးပေးပါ master let's say လူစုလူဝေးရှောင်းတယ်မှန်ပါတယ်မှတ်မိပါတယ်ဆရာဟုတ်ကဲ့ပါ master let's say လူစုလူဝေးရှောင်းဒါမနက်ကမှကျွန်တော်ထွင်ထားတဲ့ကြပြလေးပါဘာလို့လဲဆိုတော့ကြပြလေးလုပ်လိုက်မှကျွန်တော်တို့လွယ်လွယ်ကူကူမှတ်မိတော့မှာဖြစ်ပါတယ်လက္ခဏာမပြလို့ပါတယ်ဟုတ်ပါတယ်တချို့လူတွေအတွက်လက္ခဏာမပြပါဘူးအဲ့တော့လက္ခဏာမပြတော့ကျွန်တော်တို့ယောဂကိုဆေးရုံဆေးကမ်းမှာတွားပြီးတော့စစ်ဆေးမှဒါတွေ့ပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ပို့ပြီးခရီးဆက်ဖို့လိုတယ်အရင်တော့ဖျားပြီဆိုရင်အဲ့လူကိုခွဲပြီးနေလိုက်ရင်ကျွန်တော်တို့တွတ်တာပါတယ်ဥပမာအိမ်မှာလူ10ယောက်ရှိတယ်တယောက်ကဖျားနေဆိုသူ့အခန်းတစ်ခန်းခွဲပြီးတော့ပြီးနေလိုက်အဲ့ဒါဆိုရင်ကျွန်တော်တို့ကသူ့ကိုစောစီယောဂရှိရဆိုရင်ခွဲထားလိုက်ရင်ပြန်ကောင်းသွားတယ်ပဲဖြစ်တယ်အခုကအဲ့လိုမဟုတ်ဘူးယောဂဖြစ်ကြောင်းဖျားတာတို့ချောင်းဆိုးတာတို့လက္ခဏာမပြတဲ့အတွက်ကြောင့်ကျွန်တော်တို့က तू ကနေကောင်းတယ်လို့ထင်ပြီးကျွန်တော်တူတူနေတယ်အဲ့တော့တူတူနေနေ तू ကလေကျန်တဲ့9ယောက်ကိုလွယ်လွယ်ကူကူးဆက်သွားတာဖြစ်ပါတယ်ဒါကြောင့်လက္ခဏာမပြတဲ့ယောဂတွေဒီပို့ပြီးတော့ကြောက်ဖို့ကောင်းပါတယ်ယောဂဘိုးရှိနေမှမသိလို့ပါဆရာမှန်ပါတယ်ကူးစက်မှု10ဆမြန်နေတယ်မှန်ပါတယ်ခင်ဗျ
အကုန်လုံးပြောလိုက်မှန်ပါတယ်စေစားမြင်တဲ့လက္ခဏာမပြဘဲနဲ့ silent carrier ဖြစ်လို့တယ်မှန်ပါတယ်အားလုံးမှန်ပါတယ်ဒါဆိုရင်ဒါကတော့ကျွန်တော်ဒီနိုင်ကွက်အတွင်းမှာ COVID နဲ့ပတ်သက်တဲ့အကြောင်းတွေကိုအားလုံးသတိရှိဖို့အတွက်ကျွန်တော်တစ်ခေါက်တော့သင်ကြားပေးတာဖြစ်ပါတယ်ဒီနေ့ကျွန်တော်ထပ်ပြီးတော့သင်ကြားပေးမယ့်ဥစ္စာကကြတော့စက်တင်ဘာလ1ရက်နေ့မှာ batch 2ကျွန်တော်ကိုယ်တိုင်သင်ကြားပေးမယ့်စီးပွားချင်းချင်းတင်တဲ့ batch 2ကိုဖွင့်လှစ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကိုယ်တိုင်သင်ကြားပေးမယ့်စက်တင်ဘာလ1ရက်နေ့မှာကျွန်တော်ကိုယ်တိုင်သင်ကြားပေးမယ့် batch 2ကိုတက်ဖို့အတွက်တက်ဖို့ဗါလဲစိတ်ဝင်စားလူများရှိရဆိုရင်ဒီ comment မှာတက်ချင်ပါတယ်လို့ရေးပေးပါစက်တင်ဘာလ1ရက်နေ့မှာကျွန်တော်ကိုယ်တိုင်သင်ကြားပေးမယ်စေဝါချင်းချင်းတင်တဲ့ကိုတက်ဖို့စိတ်ဝင်စားလူများရှိရဆိုရင်တက်ချင်ပါတယ်လို့ရေးပေးပါကျွန်တော်စက်တင်ဘာလ1ရက်နေ့မှာလည်းကျွန်တော်စေဝါချင်းချင်းတင်တဲ့တစ်ခုကိုကျွန်တော်ဖွင့်ဖို့ရှိပါတယ်အဲ့တော့စက်တင်ဘာလ1ရက်နေ့မှာကျွန်တော်ဖွင့်မယ်စေဝါချင်းချင်းတင်တဲ့ကိုတက်ဖို့အတွက်စိတ်ဝင်စားလူများရှိရဆိုရင်ဒီ comment မှာတစ်ချက်လောက်တက်ချင်ပါတယ်လို့ရေးပေးပါကျွန်တော်မကြခင်အဲ့မှာပါမယ်သင်ခန်းစာတချို့ကိုကျွန်တော်ပြပြပေးမှာဖြစ်ပါတယ်ပြောင်းလာရှိလား group တောင်မရောက်တဲ့မတ်တင်နေဝင်ပြောတဲ့တွဲစားမှုလားမသိဘူးတင်တဲ့ဘက်မှာဖွင့်ပါလေဘေးကုံတော့မြန်မြန်လေးတဲ့တက်ချင်ပါတယ်တဲ့ဟုတ်ပါတယ်ဆရာတဲ့စက်တင်ဘာလ1ရက်နေ့မှာကျွန်တော်ကိုယ်တိုင်သင်ကြားပေးမယ်အစိမ့်မြေစီးပွားချင်းချင်းတင်တဲ့အောင်တက်ချင်တဲ့လူများရှိရင်ဒီ comment မှာတစ်ချက်လောက်တက်ချင်ပါတယ်လို့ရေးပေးပါတက်ချင်ပါတယ်တဲ့တက်ဖို့အတွက်အထားလူများရှိရဆိုလေအထားပါတယ်လို့ရေးပေးပါစက်တင်ဘာလ1ရက်နေ့မှာကျွန်တော်ကိုယ်တိုင်သင်ကြားပေးမယ်အစိမ့်မြေစီးပွားချင်းချင်းတင်တဲ့ကိုတက်ချင်တဲ့လူများရှိရဆိုရင်ဒီ comment မှာတက်ချင်ပါတယ်လို့ရေးပေးပါတင်တဲ့တက်ဖို့အတွက်အထားပြီးသားလူများရှိရဆိုရင်လည်းအထားပြီးပါပြီလို့ရေးပေးပါတစ်ချက်လောက်ရေးပေးပါမကြခင်အဲ့စက်တင်ဘာလ1ရက်နေ့မှာသင်ကြားမယ်သင်ခန်းစာတွေထဲကသင်ခန်းစာအများကြီးထဲကတစ်ခုလေးကိုကျွန်တော်ဒီနေ့အားလုံးမျှဝေပေးပါမယ်တက်ချင်ပါတယ်ဟုတ်ကဲ့ပါတက်ချင်ပါတယ်ဟုတ်ပါရဲ့တက်ချင်ပါတယ်ဟုတ်ကဲ့ပါတက်ချင်တို့ကိုအပ်ပြီးပါပြီရှင်ဟုတ်ကဲ့ပါမတ်ချိုတက်မာမြင့်မတ်ချိုတက်မာမြင့်ကိုကျွန်တော်သိပါတယ်မတ်ချိုတက်မာမြင့်ကကျောင်းဆရာမှာပါသူကဒီတင်တန်းကိုတက်ချင်လို့သူအစိုးရသူအပ်ထားတာပါအစိုးရမှာဆိုရင်ဒီလတော့မရောက်သေးပါဘူးဟိုဇူလိုင်လကတည်းကသူအပ်ထားတာဖြစ်ပါတယ်အပ်ထားပါတယ်တဲ့ဟုတ်ကဲ့ပါတက်ချင်ပါတယ်တီချာတဲ့ည9နိုင်9နိုင်ပါတဲ့တက်ချင်ပါတယ်ဟုတ်ကဲ့တက်ချင်ပါတယ်ဟုတ်ကဲ့ပါစက်တင်ဘာလ1ရက်နေ့မှာကျွန်တော်ကိုယ်တိုင်သင်ကြားပေးမယ်အစိမ့်မြင့်စေဝါချင်းတင်တဲ့ကိုတက်ချင်တဲ့လူများရှိရဆိုရင်ဒီ comment မှာတစ်ချက်လောက်တက်ချင်ပါတယ်လို့ရေးထားပြီပါဒါမှမဟုတ်သင်တဲ့အပ်ပြီးသားလူများရှိရဆိုလည်းဒီ comment မှာတစ်ချက်လောက်အပ်ထားပြီးပါပြီလို့ရေးပြပါတက်ချင်ပါတယ်ဟုတ်ကဲ့မရသေးပါဘူးရှင်မင်္ဂလာပါဆရာတွေonline မှာတက်ရမှာပါဟုတ်ကဲ့ပါကျွန်တော်အတင်နန်းသားအဟောင်းတွေဖြစ်တဲ့ဒီလူတွေကလည်းဒီမှာတယောက်ချင်းကိုဖြည့်ပေးနေပါတယ်စွမ်းရဲထွတ်ကလည်းကျွန်တော်တင်နန်းသားဟောင်းမှာအပ်ပြီးသွားပါပြီဆရာဟုတ်ကဲ့ပါတက်ချင်ပါတယ်တဲ့ဟုတ်ကဲ့ပါတက်ချင်ပါတယ်တဲ့တီတာနင်းနဲ့ထုံးနဲ့တက်ချင်ပါတယ်တဲ့နိုးမိုးတဲ့တက်ချင်ပါတယ်အပ်ပြီးပါပြီတဲ့ဟုတ်ကဲ့အခုမှဝင်လာလူတွေကျွန်တော်တစ်ချက်ပြောပြချင်ပါတယ်စက်တင်ဘာလ1ရက်နေ့မှာကျွန်တော်ကိုယ်တိုင်သင်ကြားပေးမယ်အစိမ့်မြင့်စေဝါချင်းချင်းတင်တဲ့ကိုတက်ချင်တဲ့လူများရှိတယ်ဆိုရင်ဒီ comment အောက်မှာဒီ comment မှာတက်ချင်ပါတယ်လို့ရေးပြပါဘယ်လိုအဲ့ရမှာလဲဆရာတဲ့တင်နန်းသားအဟောင်းတွေလည်းအပ်ပြီးပါလိမ့်မယ်တင်နန်းသားရဲ့အဟောင်းတွေအပ်ပြီးရဆိုရင်ဒီဟို10% discount ရမှာပါတင်နန်းသားအဟောင်းတွေအပ်ပြီးပါလိမ့်မယ်အကဲတင်နန်းအပ်ပြီးသားလူများရှိရဆိုလည်းအပ်ပြီးပါပြီလို့တစ်ချက်လောက်ရေးပြပါမင်္ဂလာညချမ်းလေးပါဆရာရေးတယ်ဟုတ်ကဲ့မင်္ဂလာညချမ်းလေးပါတက်ချင်ပါတယ်ဟုတ်ကဲ့အဲ့ဒါပြီးပါပြီဟုတ်ကဲ့တက်ချင်ပါတယ်တက်ချင်ပါတယ်တက်ချင်ပါတယ်ဆရာဟုတ်ကဲ့ပါတက်ချင်ပါတယ်ဟုတ်ကဲ့ဘယ်လိုအဲ့ရမှာလဲရှင်းတင်နန်းဟောင်းနေလဲရှင်းပြပြပါလိမ့်မယ် hi ကိုတဲ့တက်ချင်ပါတယ်တဲ့ဘယ်မှာတက်ရမှာလဲတဲ့ online လေးတစ်စင်တင်ကြားပြီးမဲ့အစိမ့်မြင့်စေဝါချင်းတင်နန်းမှာ online လေးတင်ကြားပြီးရတဲ့အတွက်ကြောင့်မြန်မာနိုင်ငံရောနိုင်ငံခြားရောတခါတည်းဘယ်သူမှမစိုးတက်လို့ရတဲ့တင်နန်းဖြစ်ပါတယ်မင်္ဂလာပါဆရာတဲ့ဘယ်လိုအဲ့ရမှာလဲတဲ့တင်နန်းဘယ်လိုအဲ့ရမှာလဲဆိုတော့ကျွန်တော်ပြီးရင်ပြပြပါမယ်
ဆရာနဲ့ပြောချင်တယ်ကျွန်တော်နဲ့ပြောမှာပါတင်တန်းရအောင်ကျွန်တော်နဲ့ဒေချာကိုပြောမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီစက်တင်ဘာလ1ရက်နေ့မှာကျွန်တော်တင် जा ပေးမဲ့စေဝါကျွန်းကျင်တင်တန်းဒီတဲကသင်ခန်းစာတချို့ကိုကျွန်တော်အခုမျှဝေပေးချင်ပါတယ်မျှဝေဖို့အတွက်အားလုံး ready ဖြစ်နေပြီဆိုရင်တစ်ချက်လောက် yes လို့ရေးပေးပါဘယ်လိုအဲ့ရမှာလဲအဲ့ရမယ့်ဥစ္စာကိုလည်းကျွန်တော်ပြောပြပေးပါမယ်တချို့တွေအရင်တက်ရှင်နေပြီးတော့မအပ်လိုက်ရလို့ရှိနေပါဆိုလို့ဒါကတော့ပါလဲဆိုတော့ကျွန်တော်ဒီနေ့မျှဝေပေးမဲ့သင်ခန်းစာတွေကတော့အားလုံးသိချင်တဲ့ vitamin C အကြောင်းကျွန်တော်ပြောမှာဖြစ်ပါတယ်vitamin C ပါဒီနေ့ကျွန်တော်အားလုံးမျှော်ပေးမယ်သင်ခန်းစာလေးအကြောင်းကတော့ vitamin C အကြောင်းဖြစ်ပါတယ်အားလုံးသင်ခန်းစာအတွက် ready ဖြစ်နေပြီဆိုရင် yes လို့ရေးပြပါစက်တင်ဘာလ1ရက်နေ့မှာကျွန်တော်သင်ကြားပေးမယ်သင်ခန်းစာအတွက် ready ဖြစ်နေပြီဆိုရင်အားလုံး yes လို့ရေးပြပါအပြီးပါပြီဆရာဟုတ်ကဲ့ပါအပြီးလို့လည်းအပြီးနေကြပါပြီ ready ဖြစ်နေပါပြီရှင်းတယ်တက်ချင်ပါတယ်တဲ့တချို့လည်း protection တွေလို့ထင်ပါတယ်မင်္ဂလာပါဆရာတင်တဲ့တက်ချင်ပါတယ်ရှင်းတယ်ဟုတ်ကဲ့ yes အဲ့တော့ vitamin C အကြောင်းကိုကျွန်တော်စပြောပါမယ် vitamin C ဆိုတာဘယ်လိုပဲအတိအရရပါလဲ online class မှာရတယ် chat box မှာပြောပြမယ် vitamin C ဆိုတာဘယ်လိုမျိုးအသီးနှံလေးရပါသလဲတည့်လူများရှိရဆိုကျွန်တော်ပြောပြပေးပါ vitamin C ဆိုတာဘယ်လိုမျိုးအသီးနှံလေးရပါသလဲတည့်လူများရှိရဆိုရင်ကျွန်တော်တစ်ချက်လောက် comment မှာရေးပေးပါready to listen yes ဟုတ်ပါတယ် vitamin C ဆိုတာဘယ်လိုမျိုးအသီးနှံလေးရပါသလဲဇီးပြူသီးတဲ့ဟုတ်ပါတယ်တမ်းများသီးတဲ့တင်နန်းသားအဟောင်းနေရကြတော့ဒီမှာဝင်ဖြည့်နေပါပြီခြင်တဲ့အသီးတွေတဲ့မှန်ပါတယ်မနေ့ပြန်အလုပ်ရပါပြီရှင့်မနေ့ပြန်ဘာအလုပ်ရပါလဲအမရာတမ်းများသီးတဲ့မှန်ပါတယ်ခြင်တဲ့အသီးတွေပြောလို့ရှိပါတယ်တမ်းများသီးတဲ့မှန်ပါတယ် yellow fruit တဲ့တမ်းများသီးတဲ့ရှင်တော်အသီးတဲ့မှန်ပါတယ်တော်တော်များများသိကြပါတယ်နော်အဲ့တော့ကျွန်တော်တို့ကဘယ်လိုပြောမလဲဆိုရင် vitamin C ကဘာမှအများဆုံးပါလဲဆိုတော့သွားလိများဆုံးပါနော်မပိုင်းနေရတဲ့အပိုင်းနေရအများကြီးရှိသေးတယ် vitamin C အများဆုံးပါတဲ့နေရာတော့အရေရွှမ်းပြီးတော့ခြင်တဲ့အသီးတွေမှာအများဆုံးပါပါတယ်အရေရွှမ်းပြီးတော့ခြင်တဲ့အသီးတွေမှာ vitamin C အများကြီးပါပါတယ်အဲ့တော့အရေရွှမ်းတာဘယ်လိုမျိုးလဲဆရာအရေရွှမ်းတယ်ဆိုတာတံမြာသီးတို့အထက်မှာအစီအစီလေးနဲ့အရေအိတ်ကလေးပါတဲ့အသီးတွေကအရေရွှမ်းတဲ့အသီးလို့ခေါ်ပါတယ်နောက်တစ်ခုကကျတော့လိမ္မော်သီးတို့လိမ္မော်သီးလည်းလိမ္မော်သီးအဖက်ဖက်လေးနဲ့ကျွန်တော်အထက်မှာအရေအိတ်ကလေးပါတဲ့အသီးတွေအဲ့ဒါကိုအရေရွှမ်းတဲ့အသီးလို့ခေါ်ပါတယ်အင်္ဂလိပ်လိုဆိုကျွန်တော် citrus လို့ခေါ်ပါတယ် citrus fruit အဲ့ဒါဒီအရေရွှမ်းတဲ့အသီးပါတံမြာသီးလိမ္မော်သီးအဲ့လိုမျိုးအသီးလေးတွေတော်တော်များများဒီအရေရွှမ်းတဲ့အသီးဖြစ်ပါတယ်ဥပမာကျွဲကောသီးတို့ခုထဲမှာတယောက်ပြောတယ် grapefruit တို့တဲ့လားgrapefruit သီးတို့ grapefruit သီးလည်းအရေရွှမ်းတဲ့အသီးကျွဲကောသီးလည်းအရေရွှမ်းတဲ့ vitamin C ဆိုတာအရေရွှမ်းပြီးတော့ခြင်တဲ့အသီးတွေမှာအများဆုံးပါဝင်ပါတယ်တဲ့ငရုတ်သီးစိမ်းနဲ့ဟုတ်ပါတယ်အများဆုံးပါဝင်လို့ပြောရအောင်ကျန်တဲ့အသီးတွေမှာလည်းရှိပါသေးတယ် vitamin C ကအဲ့တော့အားလုံး vitamin C ကဘယ်လိုမျိုးအလုပ်နန်းဆောင်တာကိုလုပ်လဲဆိုတာသိချင်ပါသလား vitamin C ကဘယ်လိုမျိုးလုပ်ငန်းဆောင်တာတွေကိုလုပ်လဲဆိုတာသိချင်ပါသလားလုပ်ငန်းဆောင်တာကိုကျွန်တော်တို့ခေါ်မယ်ဆိုရင်ဘယ်လိုခေါ်လဲဆိုတော့လုပ်ငန်းဆောင်တာကိုကျွန်တော် function လို့ခေါ်ပါတယ်
vitamin C အလုပ်လုပ်တဲ့လုပ်ငန်းဆောင်တာတွေကိုအားလုံးသိချင်ပါသလားသိချင်တယ်ဆိုရင်ကျွန်တော်တစ်ချက်လောက် yes လို့ရေးပြပါ vitamin C လုပ်တဲ့လုပ်ငန်းဆောင်တာတွေကိုသိချင်ပါသလားသိချင်တယ်ဆိုရင်ကျွန်တော်တစ်ချက်လောက် yes လို့ရေးပြပါအကိုပြုံးနေအမိုးနေကောင်းသွားပြီလားတဲ့အကိုပြုံးနေငလားပါအမရာအကိုပြုံးလမ်းခေါ်နေပါတယ်သိချင်ပါတယ်တဲ့ဟုတ်ကဲ့အားလုံးဒီထဲမှာ collagen ကိုသိရလူများရှိပါလား collagen ကိုသိရလူများရှိပါလားအမျိုးသမီးတချို့တော့ collagen ဆိုတာဘာလဲဆိုတာသိမယ်လို့ထင်ပါတယ်ဒီထဲမှာ collagen ကိုသိရလူများရှိပါလား collagen collagen ကိုသိရလူများရှိပါလား collagen နေဝင်းမဟုတ်နော်ကျွန်တော်တို့ငငယ်ကသိခဲ့တဲ့ collagen နေဝင်းမဟုတ်ပါဘူး collagen ပါ collagen ကိုသိရလူများရှိပါသလား collagen ကိုသိတယ်ဆိုရင် collagen ကဘာပါလဲသိပါတယ်ဆရာအမျိုးသမီးမိန်းကလေးတွေအများစုကတော့ collagen ကိုသိကြပါတယ် collagen ဆိုတာကျွန်တော်တို့အလှပဖို့တိဆောက်တဲ့ပစ္စည်းလေးဖြစ်ပါတယ် cells တွေကိုပြန်ဖွဲ့စည်းတဲ့ပစ္စည်းလေးအလှပတွေကိုပြန်ပြီးတော့ပြန်ဖွဲ့စည်းတဲ့ပစ္စည်းလေး collagen လို့ခေါ်ပါတယ်အဲ့တော့အမျိုးသမီးတွေဆိုသည်အသားရည်နုလာအောင်ပို့ပြီးတော့နုနေလာအောင် collagen တို့ဘာလို့တောက်ကြပါတယ်အဲ့တော့ vitamin C ကလူကိုပို့ပြီးတော့နုနေစေတယ်ပို့ပြီးတော့ fresh ဖြစ်စေတယ် collagen တွေကိုပို့ပြီးတော့တိဆောက်တယ် cells ပျက်စီးသွားတဲ့ cells တွေကိုပြန်ပြီးတော့အသစ်တွေနဲ့ပြန်တိဆောက်တယ်အဲ့တော့ vitamin C ရဲ့လုပ်ငန်းဆောင်တာဒီ collagen ကိုတိဆောက်ပါတယ် vitamin ရဲ့လုပ်ငန်းဆောင်တာဒီ collagen ကိုတိဆောက်ပါတယ်အသားရည်ကြည်လင်စေတယ်မှတ်ပါတယ်အသားရည် cells အဟောင်းတွေကိုဖျက်ဆီးတယ် cells သစ်တွေကိုပြန်ပြီးတော့တိဆောက်ပြီးတယ်အဲ့တော့ vitamin C ကလည်း collagen ကိုတိဆောက်ပြီးတဲ့အတွက်ကြောင့်ခုနအသားရည်ကြည်လင်တာတို့ cells အဟောင်းတွေပျက်စီးပြီး cells သစ်တွေပြန်ထွက်တဲ့အတွက်ကြောင့်အလှပအတွက်ကောင်းစေတယ်အိုမင်းရောင်ခြင်းကိုကာကွယ်ပါတယ်ဒီထဲမှာအမျိုးသမီးတွေရှိရဆိုရင်အမျိုးသားအမျိုးသမီးပေါ့နော်အလှပအတွက်လိုအပ်တဲ့ vitamin ကိုပြောပါဆိုရင် vitamin C ကိုပြောလို့ရပါတယ်အလှပအတွက်ကိုယ့်ရဲ့ကိုယ်ခန္ဓာအလှပပဲဖြစ်ဖြစ်အသားရည်အလှပပဲဖြစ်ဖြစ်အလှပအတွက်ကျွန်တော်တို့အရေးကြီးတဲ့ vitamin ကိုပြောပါဆိုရင်ကျွန်တော် vitamin C ကိုပြောလို့ရပါတယ်ဒီချိန်နားလေတာမသိဘူးသမီးကတော့လှချင်လို့တောက်တာပါဆရာတဲ့ဟုတ်ကဲ့ပါလှချင်တဲ့လူတွေတောက်လို့ရပါတယ်လှချင်တဲ့လူတွေတောက်လို့ရပါတယ်အဲ့တော့ collagen ကိုတိဆောက်တဲ့နေရာမှာအသုံးပြုပါတယ်ကဲနောက်တစ်ခုက vitamin C ကဒီလိုမျိုး COVID-19 ဖြစ်နေတဲ့အချိန်မှာကောင်းတယ်။ဘာကြောင့်လဲဆိုတော့ vitamin C ဒီယောဂပိုးဘာလုပ်ပြီလဲယောဂပိုး vitamin C က resistant vitamin C ကယောဂပိုးဝင်ရောက်မှုကိုကာကွယ်ပေးပါတယ်အဲ့တော့ function ဒုတိယတစ်ချက်က vitamin C ဒီယောဂပိုးဝင်ရောက်ခြင်းကိုကာကွယ်ပေးတာဖြစ်ပါတယ် vitamin C ဒီယောဂပိုးဝင်ရောက်မှုကိုကာကွယ်ပေးတယ်ဖြစ်ပါတယ်ဗိုက်တာမင် C ဒီယောဂပိုးဝင်ရောက်မှုကိုလည်းသူကကာကွယ်ပေးတာဖြစ်ပါတယ်
ခုခံကောင်းစေတယ်ဟုတ်ပါတယ်နောက်တစ်ခုကဗီတာမင် C ကဘာကောင်းစေလဲဆိုတော့နောက်တစ်ချက်ကိုပြောပါဆိုရင်ဗီတာမင် C ဒီအနာကျက်စေပါတယ်ဗီတာမင် C ရဲ့နောက်ကောင်းတဲ့တစ်ချက်ကဘာလဲလို့ပြောပါဆိုရင်ဗီတာမင် C ဒီအနာကျက်စေပါတယ်အနာကျက်တာကိုပို့ပြီးတော့ကောင်းစေပါတယ်ဗီတာမင် C ကဗီတာမင် C ဒီအနာကျက်တာကိုပို့ပြီးတော့ကောင်းစေပါတယ်တင်တဲ့ဘယ်လိုအဲ့ရမှာလဲကျွန်တော်ပြောပြပေးပါမယ်ခဏနေပါတင်တဲ့တက်ချင်တဲ့လူတွေအများကြီးပါတယ်တင်တဲ့ဘယ်လိုအဲ့ရမှာလဲလို့လည်းမေးကြပါတယ်ကျွန်တော်အားလုံးကိုတေချာရှင်းပြပေးပါမယ်နောက်တစ်ခုကဗီတာမင် C ကဘာအတွက်ကောင်းစီလဲဆိုတော့အခုတင်တဲ့သားအဟောင်းတွေအတွက်လည်းဒါ revision ပြန်လာလို့ဖြစ်သွားပါတယ်သူတို့လည်းစာချက်နေတဲ့လူတွေအတွက်ကြောင့် revision ပြန်သွားလို့ဖြစ်သွားပါတယ်ဗီတာမင် C က stress ကိုရော့စေပါတယ်စိတ်ပီစီမှုတွေကိုဗီတာမင် C တောက်လိုက်ရင်နည်းနည်းလေးလူက fresh ဖြစ်ပြီးတော့စိတ်ပီစီမှုတွေကိုရော့သွားစေပါတယ်အဲ့တော့ဗီတာမင် C ဒီစိတ်ပီစီမှုတွေကိုရော့စေပါတယ်ဒီလိုအချိန်မှာဆိုရင်ဗီတာမင် C ကပို့ပြီးတော့တောက်ဖို့လိုအပ်ပါတယ်တောက်တယ်မှာဗီတာမင် C ဒီစိတ်ပီစီမှုကိုရော့စေပါတယ်အဲ့တော့ဗီတာမင် C ကိုကျွန်တော်တို့အားလုံးပြန်ရှင်းရအောင်ကျွန်တော်ဒီတိပြောရတဲ့အထိကိုနားလည်လူများရှိရဆိုရင်ကျွန်တော် yes လို့ရေးပေးပါကျွန်တော်ဒီတိပြောရတဲ့အထိကိုနားလည်ဆိုရင်ကျွန်တော် yes လို့ရေးပေးပါတင်တဲ့တက်ရှင်ပါတယ်တဲ့ဆရာတဲ့တင်တဲ့တက်ရင်နဲ့ဆရာနဲ့တောက်လျှောက်တူတူတင်ရမှာမို့လို့တဲ့အကျိုးကျေးဇူးတွေအများကြီးရှိမှသိချပါတယ်တဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်နဲ့တင်ကြားထားတဲ့လူတွေဘယ်လိုမျိုးသူတို့အကျိုးကျေးဇူးရှိလဲဆိုတော့သူတို့လည်းမျှဝေထားတဲ့ဗီဒီယိုတွေရှိပါတယ်ဒီကြားထဲမှာတော့အဲ့ဗီဒီယိုတွေလည်းကျွန်တော်တို့ page မှာတင်ထားပြီးသားဖြစ်ပါတယ်အဲ့တော့ဒီတင်တဲ့တက်ပြီးရရှိမယ့်အကျိုးကျေးဇူးတော့နည်းမှာမဟုတ်ပါဘူးအဲ့ဒါတော့ကိုယ်တိုင်ဖွင့်ကြည့်လို့ရပါတယ်အဲ့တော့ကျွန်တော်တို့တစ်ခေါက်ပြန်ပြောအောင်ဗီတာမင် C ကဘယ်မှာအများဆုံးပါလဲဆိုတော့သူကအရေရွှန်းပြီးတော့ခြင်တဲ့အသီးတွေမှာအများဆုံးပါပါတယ်အဲ့တော့ဗီတာမင် C ရဲ့ function ဗီတာမင် C ရဲ့လုပ်ငန်းဆောင်တာအရာကြောင့်ဘာလဲဆိုတော့ collagen တိဆောက်တာကိုသူကပြုလုပ်ပေးပါတယ်နောက်တစ်ခုကကျတော့ယောဂပိုးတွေကိုကိုယ်ခန္ဓာထဲဝင်ရောက်မှာကိုကာကွယ်ပေးပါတယ်အနာတွေဘာတွေဖြစ်သွားရဆိုရင်အနာကျက်တာကိုညှင်းစီပါတယ်အနာကိုကျက်စီပါတယ်နောက်တစ်ခုကစိတ်ပီစီမှုလို့ခေါ်တဲ့ stress ကိုသူဒီတက်တာစီပါတယ်အဲ့တော့ဗီတာမင် C ချို့တဲ့ဘာဖြစ်မလဲဗီတာမင် C ချို့တဲ့ဘာဖြစ်မလဲဆိုတာသိချင်တဲ့လူများရှိရဆိုရင်ကျွန်တော်ပြောပြပါမယ်ဗီတာမင် C ချို့တဲ့ရင်တဖုံးတွေးယူတာတို့တဖုံးရောင်တာတို့ဖြစ်တတ်ပါတယ်တဖုံးရောင်တာတဖုံးတွေးယူတာတို့ဗီတာမင် C ချို့တဲ့ရင်ဖြစ်တတ်ပါတယ်ဘုဒ္ဓရာရလို့ကျေးဇူးပါဆရာအဲ့တော့ဗီတာမင် C ချို့တဲ့ရင်တဖုံးရောင်တာဖြစ်တယ်တဖုံးတွေးထွက်တာတွေဖြစ်တတ်ပါတယ်နောက်တစ်ခုကဗီတာမင် C ချို့တဲ့ရင်ပုံမှန်လူတွေထက်သူသည်အနာကျက်တာနေစီပါတယ်ဗီတာမင် C ချို့တဲ့လူကပုံမှန်လူတွေထက်အနာကျက်တာပိုပြီးတော့နှေးစီပါတယ်ကျေးဇူးပါဆရာစာမေးပွဲအတွက်အသက်စာပြနှွေးမိလို့နောက်တစ်ခုကဗီတာမင် C ပိုရှယ်ဘာဖြစ်မလဲ
vitamin C အများကြီးစားမိတဲ့လူတွေ vitamin C ပိုဝါးတဲ့လူတွေဘာဖြစ်လဲဆိုတာသိချင်တဲ့လူများရှိရဆိုရင် yes လို့ရေးပေးပါ vitamin C ကတော့ကောင်းတယ်လို့ပြောကြတယ်ဒါပေမဲ့တချို့တွေက vitamin C ကိုအလွန်အကျွံနေစားကြတယ် vitamin C ကိုအလွန်အကျွံစားတဲ့ခါကျရင်ဘာဖြစ်မလဲလို့သိချင်တဲ့လူများရှိရဆိုရင်ကျွန်တော်တစ်ချက်လောက် yes လို့ရေးပေးပါမသိရတဲ့အတွက်ကျေးဇူးအထူးကျေးဇူးတင်ပါတယ်အထူးကျေးဇူးပါဆရာတဲ့ခုလိုတွေသိချင်တာသိခွင့်ရလို့ကျေးဇူးပါတဲ့တင်နဲ့တက်လိုက်ပါတင်နဲ့တက်တဲ့ခါကျရင်ဒီတက်ခါခါနာနာဆုံဆုံနေသိရမယ်လို့ကျွန်တော်အမခံရပါတယ်တင်နဲ့တက်တဲ့လူတွေဒီတက်ခါခါနာနာဆုံဆုံလေးလေးပို့ပြီးသိမယ်လို့ကျွန်တော်အမခံရပါတယ်အဲ့တော့ vitamin C ကိုလူတွေကစားကြတယ်စားတဲ့အခါမှာ vitamin C စားတာပို့သွားတဲ့ခါကျရင်အရင်များသွားတဲ့ခါကျရင်ဘာတွေဖြစ်တယ်လဲဆိုတော့ပိုရှံအောင်စားမိလူတွေဘာတွေဖြစ်တယ်လဲဆိုတဲ့အချက်တွေကိုသိချင်တဲ့လူများရှိရဆိုရင်ဒီ comment မှာ yes လို့ရေးပေးပါသိချင်ပါတယ်ကြောက်ကမှာကြောက်တယ်ဟာကြီးဘာတွေဖြစ်တတ်ပါတယ်ဗီတာမင် C ကလိုရာထက်ပိုပြီးတော့စားဖို့နေရဆိုရင်ကြောက်ကမှာကြောက်တယ်အထိဖြစ်တတ်ပါတယ်တင်နန်းကြောင်လေးသိချင်ပါတယ်တဲ့ကျွန်တော်အခုပြောပြပါမယ်တင်နန်းကြောင်တချို့တွေတင်နန်းရန်တက်ချင်ပြီးစိတ်ဝင်စားနေတယ်တင်နန်းကြောင်သိချင်တယ်လို့များရှိရင်ကျွန်တော်အခုခဏနေပြောပြပါမယ်အသက်40တက်လို့ရပါသလားတဲ့အသက်40မကောက်အသက်80တိတက်တဲ့လူတွေရှိပါတယ်ကျွန်တော်လက်ရှိတင်နန်းသားတွေထဲမှာအသက်80တိတက်တဲ့လူတွေရှိပါတယ်အဲ့တော့အသက်40တွေမဟုတ်ပါဘူးအသက်80တိတက်လို့ရပါတယ်ဟို16နှစ်ကလေးကလေအသက်80တိတက်တဲ့လူတွေအများကြီးပါပဲတင်နန်းတက်တဲ့လူတွေအများကြီးပဲတင်နန်းအသက်အရွယ်မရွေးကြားမမရွေးတက်လို့ရပါတယ်ကျွန်တော် vitamin C ကြောင့်အစဆုံးကျွန်တော်တစ်ခေါက်ပြန်ပြောပါမယ် vitamin C ဆိုတာအရေရွှဲပြီးတော့ခြင်တဲ့အသီးတွေမှာကျွန်တော်တို့တွေ့ရတတ်ပါတယ် vitamin C ကရေရွှဲပြီးတော့ခြင်တဲ့အသီးတွေမှာတွေ့ရတတ်ပါတယ် vitamin C ရဲ့လုပ်ငန်းဆောင်တာတွေကတော့ collagen တိဆောက်တာကိုအားပေးပါတယ် collagen ဆိုတာအမျိုးသမီးတွေပို့ပြီးအလှပအတွက်ဆိုတာလူတိုင်းသိပါတယ်အလှပအတွက်ဖြစ်သလို cells တွေတိဆောက်ဖို့အတွက်သူကအားပေးတယ်ယောဂပိုးတွေကိုအပြင်ကဝင်လာတာကိုကျွန်တော်တို့ကာကွယ်ပေးပါတယ်နောက်တစ်ခုကကျတော့အနာကျက်တာကိုပို့ပြီးတော့မြန်စေပါတယ်ဗီတာမင် C ကအနာကျက်တာကိုပို့ပြီးတော့မြန်စေပါတယ်နောက်တစ်ခုက stress ဆိုတဲ့စိတ်ဖိစီးမှုကိုရောကြစေပါတယ်ဗီတာမင် C ချို့တဲ့ခါကျရင်တဖုံးသွေးရွာတို့တဖုံးညောင်တာတို့ဖြစ်တတ်ပါတယ်နောက်တစ်ခုကကျတော့အနာကျက်နှီးတာတို့ဖြစ်တတ်ပါတယ်နောက်တစ်ခုကဗီတာမင် C ပိုရှံသွားတယ်ဆိုရင်တော့ကြောက်ကပ်မှာကြောက်တယ်တာတွေဖြစ်တတ်ပါတယ်ဒါဒီဗီတာမင် C ရဲ့အကြောင်းတွေပါအဲ့တော့ခုနကတင်တဲ့အကြောင်းကိုသိချင်တဲ့လူများရှိတယ်တင်တဲ့တက်ချင်တယ်တင်တဲ့အကြောင်းကိုသိချင်တဲ့လူများရှိရဆိုရင်တင်တဲ့တက်ချင်ပါတယ်တင်တဲ့အကြောင်းသိချင်ပါတယ်လို့ရေးပေးပါတင်တဲ့အကြောင်းကိုတင်တဲ့ကိုတက်ချင်တယ်တင်တဲ့အကြောင်းလည်းသိချင်တယ်ဆိုရင်တင်တဲ့တက်ချင်ပါတယ်သိချင်ပါတယ်လို့ကျွန်တော်တစ်ချက်တော့ရေးပေးပါကျွန်တော်တင်တဲ့အကြောင်းရှင်းပြပေးပါမယ်စက်တင်ဘာလ1ရက်နေ့မှာကျွန်တော်ကိုယ်တိုင်တင်ကြားပေးမယ်အစီအမံစီးပွားကျွမ်းကျင်တင်တဲ့ကို online တင်ကြားပေးမှာဖြစ်ပါတယ်အဲ့ဒီတင်တဲ့အကြောင်းသိချင်တဲ့လူများရှိရဆိုရင်ကျွန်တော်တင်တဲ့တက်ချင်ပါတယ်သိချင်ပါတယ်လို့တစ်ချက်တော့ရေးပေးပါအကြောင်းhash 2ဆိုတာတင်တဲ့အမှတ်စဉ်နှစ်ပါတင်တဲ့အမှတ်စဉ်နှစ်အတွက်
စက်တင်ဘာလ1ရက်နေ့မှာကျွန်တော်ကိုယ်တိုင်သင်ကြားပေးမယ်သင်တန်းဖွင့်နေမယ်သင်တန်းကိုသင်တန်းတက်ချင်တဲ့လူများရှိတယ်ဆိုရင်တက်ချင်တယ်လို့သင်တန်းတက်ချင်တယ်လို့ချက်တော့ကြည့်ပါစက်တင်ဘာလ1ရက်နေ့မှာ batch 2ကိုကျွန်တော်ကိုယ်တိုင်သင်ကြားပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကိုယ်တိုင်သင်ကြားပေးမယ်စက်တင်ဘာလ1ရက်နေ့မှာဖွင့်မယ်အစိမ့်မြေစီးပွားချင်းချင်းသင်တန်း online သင်တန်းကိုတက်ချင်တဲ့လူများရှိတယ်ဆိုရင်ကျွန်တော်ကိုတစ်ချက်လောက်တက်ချင်ပါတယ်လို့ကြည့်ပေးပါသင်တန်းတက်ချင်ပါတယ်လို့ကြည့်ပေးပါစက်တင်ဘာလ1ရက်နေ့ batch 2မှာ online သင်ကြားပေးမယ်ကျွန်တော်ကိုယ်တိုင်သင်ကြားပေးမယ်သင်တန်းကိုတက်ချင်တဲ့လူများရှိရဆိုရင်တက်ချင်ပါတယ်လို့ကြည့်ပေးပါအသက်56နှစ်ရှိပါပြီတဲ့ဆရာတက်လို့ရပါသလားတဲ့သင်တန်းကျောင်းကိုလည်းသိချင်ပါတယ်တဲ့တက်လို့ရပါတယ်အဲ့တော့စက်တင်ဘာလ1ရက်နေ့မှာ batch 2မှာစက်တင်ဘာလ1ရက်နေ့မှာဖွင့်မယ် batch 2သင်တန်း online သင်တန်းကိုကျွန်တော်ကိုယ်တိုင်သင်ကြားပေးမှာဖြစ်ပါတယ်အဲ့ဒီသင်တန်းကျောင်းကိုသိချင်တဲ့လူများရှိရဆိုရင်သင်တန်းတက်ချင်ပါတယ်လို့ကြည့်ပေးပါတက်ချင်ပါတယ်သိချင်ပါတယ်ကျေးဇူးတင်ပါတယ် How can I go to CBE တဲ့ CBE ကလေAmara တို့ဘာတို့ကလည်း chat box ကလေသူတို့ရှင်းပြပေးပါလိမ့်မယ် Esther မြစ်တောင်းနဲ့ Esther မြစ်တောင်းကိုAmara တို့ဘာလို့ရှင်းပြပေးလိုက်ပါ CBE ကလေသူကရှင်းပြချင်ပါတယ်အဲ့တော့စက်တင်ဘာလ1ရက်နေ့မှာ batch 2မှာ online သင်တန်းကိုကျွန်တော်ကိုယ်တိုင်သင်ကြားပေးမှာဖြစ်ပါတယ်သင်တန်းတက်ချင်တဲ့လူများရှိရဆိုရင်တက်ချင်ပါတယ်လို့တစ်ချက်လောက်ကြည့်ပေးပါကျွန်တော်ခဏလေးရှင်းပြပေးပါမယ်စက်တင်ဘာလ1ရက်နေ့ပါဟုတ်ပါတယ်သင်တန်းတက်ချင်တဲ့လူများရှိရဆိုရင်သင်တန်းတက်ချင်ပါတယ်လို့ကြည့်ပေးပါကျွန်တော်ခဏလေးရှင်းပြပေးပါမယ်တစ်ပတ်ပဲလိုပါတော့တယ်သင်တန်းဖွင့်ဖို့အတွက်သင်တန်းအပ်တဲ့လူတွေအများကြီးဖြစ်နေပါပြီတစ်ပတ်ပဲလိုပါတော့တယ်သင်တန်းတက်ချင်ပါတယ်သင်တန်းကတနင်္လာရီတနင်္လာရီကျတာပရိပါညတနင်္လာရီကျတာပရိည9နာရီ9နာရီတင်ကြားပြီးမှဖြစ်ပါတယ်အသက်85တိတက်တဲ့လူတော်ရှိပါတယ်တင်းနဲ့လာချတာပြီည9နာရီ9နာရီတင်ကြားပြီးတာဖြစ်ပါတယ်တင်းနဲ့အသက်အရွယ်မရွေးပါဟုတ်ကွာကြားမှမရွေးတက်ရောက်နေပါတယ်တင်းနဲ့ကြောင်းကျွန်တော်ရှင်းပြနေပါတယ်တင်းနဲ့တက်ရှင်တဲ့လူများရှိဆိုရင်တင်းနဲ့တက်ရှင်တဲ့လူကျွန်တော်ကိုတစ်ချက်လောက်ကြည့်ပြပါကျွန်တော်ရှင်းပြပေးပါမယ်စက်တင်ဘာလ1ရက်နေ့မှာ batch 2တင်းနဲ့ကို online လေးကျွန်တော်ကိုယ်တိုင်သင်ကြားပေးမှာဖြစ်ပါတယ်တနင်္လာနေ့ကနေကြာသပတေးနေ့ထိည9နာရီ9နာရီမှာကျွန်တော် online လေးတစ်ဆင့်သင်ကြားပေးမှာဖြစ်ပါတယ်အသက်အရွယ်မရွေးကြားမှမရွေးတက်ရောက်နိုင်ပါတယ်မြန်မာနိုင်ငံမှာရှိနေတဲ့သူတွေဆိုရင်ပြည်တွင်းမြန်မာပြည်တွင်းပေါ့ပြည်တွင်းကလူတွေတက်ရောက်နေပါတယ်နောက်တစ်ခုကကြတော့စင်ကာပူထိုင်းမလေးအမေရိကလူတွေဖြစ်တဲ့ပြည်ပနိုင်ငံသူတွေလည်းတက်ရောက်နေပါတယ်တနက်တက်ရောက်နေတဲ့လူတွေကျွန်တော်ပြန်ပြောပါမယ်ပြည်တွင်းကလူတွေလည်းတက်ရောက်နေပါတယ်ပြည်ပလူတွေတက်ရောက်နေပါတယ်မြန်မာနိုင်ငံတွင်မြည်သည့်နေမြေရမဆိုတက်ရောက်နေပါတယ်ပြည်တွင်းကလူတွေလည်းတက်ရောက်နေတယ်ပြည်ပလူတွေလည်းတက်ရောက်နေပါတယ်အဲ့တော့ကျွန်တော်တစ်ခေါက်ပြန်ပြောပါမယ်စက်တင်ဘာလ1ရက်နေ့မှာ batch 2ကိုသင်တန်းကို online ကိုကျွန်တော်ကိုယ်တိုင်သင်ကြားပြီးမှဖြစ်ပါတယ်တနင်္လာနေ့ကလေကြာသပတေးနေ့ထိည9နာရီ9နာရီတက်ရောက်ရမယ်သင်တန်းဖြစ်ပါတယ်အဲ့ဒီသင်တန်းကိုအသက်အရွယ်မရွေးဘယ်အသက်အရွယ်မဆိုတက်လို့ရပါတယ်ကျွန်တော်ခဏလာမိရဲ့ဥစ္စာတစ်ခုရှိပါတယ်အသက်50ရှိနေပြီအသက်60ရှိနေပြီတက်လို့ရလားအသက်85နှစ်ထိလက်ရှိသင်တန်းမှာတက်နေတဲ့လူတွေရှိပါတယ်အသက်အရွယ်ကအရေးမကြီးပါဘူးတကယ်လိုချင်တဲ့လူဆိုရင်တက်ရောက်တင်ပါတယ်ကြားမမရွေးတက်ရောက်နိုင်ပါတယ်
တက်ရောက်နိုင်တဲ့နိုင်ငံတွေကကြတော့ရန်ကုန်မြို့အပါအဝင်ရန်ကုန်တိုင်းဒေသကြီးမန္တလေးတိုင်းအပါအဝင်ရန်ကုန်တိုင်းမန္တလေးတိုင်းအပါအဝင်မြန်မာနိုင်ငံဘယ်မြို့ဘယ်နေရာမှဆိုတက်ရောက်လို့ရပါတယ်ကျေးရွာတွေကလည်းတက်ရောက်တဲ့လူတွေရှိပါတယ်ရွာတွေကတက်ရောက်တဲ့လူတွေရှိသလိုရန်ကုန်မြို့တို့မန္တလေးမြို့တို့ဗိတ်မြို့တို့မြန်မာနိုင်ငံအနှံ့ပြလည်းတက်တဲ့လူတွေအများကြီးရှိပါတယ်တင်နန်းတက်လို့တဲ့အသက်65နှစ်ရှိပါပြီတဲ့တင်နန်းကျောင်းပြည့်စုံသွားတည်လို့တဲ့လာရှုခပါတယ်အဲ့တော့မြန်မာနိုင်ငံဘယ်မြို့ဘယ်နေရာမှဆိုတက်လို့ရပါတယ်ပြည်ပနိုင်ငံများဆိုရင်လက်ရှိတက်နေတဲ့တင်နန်းသားတွေတဲမှာစင်ကာပူကထိုင်းကမလေးရှားကနောက်တစ်ခုက USA ဂျပန်ဒူဘိုင်အများကြီးလာရောက်တက်ရောက်လို့ရပါတယ်အဲ့တော့တင်နန်းကညတနင်္လာနေ့ကြာတာပြီးည9:00 9:00ဆိုတော့ည9:00 9:00အချိန်မှာကိုဒီမအားလိုက်လို့ကိုဒီအဲ့အချိန်မှာနေမကောင်းဖြစ်တာပဲဖြစ်ဖြစ်ကိုဒီရံပန်းရံခါမအားလို့မတက်ရောက်ဖြစ်ဘူးဆိုလဲဒီသင်ခန်းစာတွေကိုအပြင်မှာသင်တာတက်ဆိုင်လွတ်သွားတာမရှိပါဘာကြောင့်လဲဆိုတော့ကျွန်တော်ဒီသင်ခန်းစာတွေပြီးွားရတဲ့အဲ့သင်ခန်းစာကို live အနေနဲ့ကျွန်တော်ပြန်ပြီးတော့ထားထားပါတယ်အဲ့တော့သင်ခန်းစာလွတ်မှာမပူရပါဘူးနောက်တစ်ချက်ကသင်ခန်းစာတွေသင်ကြားပြီးွားရင် live အနေနဲ့ကျွန်တော်ပြန်ထားပြီးရတဲ့အတွက်ကြောင့်သင်ခန်းစာမလွတ်ပါသင်ခန်းစာတွေကိုသင်ပြကြပြီးရင်ကျွန်တော် live အနေနဲ့ပြန်ပြီးတော့ထားပေးပါတယ်ဒီအတွက်ကြောင့်သင်ခန်းစာလွတ်သွားတာတော့ဘာလို့လုံးဝမရှိပါအဲ့တော့သင်တန်းတက်ရတဲ့ရည်ရွယ်ချက်တွေကိုကျွန်တော်ပြောပြပါမယ်ဘယ်လိုလူတွေတက်ရောက်တင်တယ်ဘယ်လိုရည်ရွယ်ချက်ရှိတဲ့လူတွေတက်ရောက်တင်တယ်ဆိုတာသိချင်တဲ့လူများရှိရဆိုရင် yes လို့ရေးပေးပါသင်တန်းတက်မဲ့လူတွေဘယ်လိုမျိုးလူတွေတက်ရောက်တင်လဲဆိုတာသိချင်တဲ့လူများရှိရင် yes လို့ရေးပေးပါသင်တန်းကိုဘယ်လိုလူတွေများတက်ရောက်လို့ရရဲဆိုတာသိချင်ရင် yes လို့ရေးပေးပါအချိန်မျိုးပြန်ကြည့်လို့ရပါတယ်ဟုတ်ပါတယ်အချိန်မျိုးပြန်ကြည့်လို့ရပါတယ်စာရီပိုင်နေကြပြီလားအမျိုးလိုတယ် yes လို့ရေးနေကြပါတယ်သင်တန်းကိုဘယ်လိုရည်ရွယ်ချက်ရှိလူတွေတက်ရောက်တင်လဲဆိုတော့စေးဆိုင်ဖွင့်ကျင်တာပဲဖြစ်ဖြစ်စေးနဲ့ပတ်သက်တဲ့လုပ်ငန်းလုပ်ချင်တာပဲဖြစ်ဖြစ်တက်ရောက်လို့ရပါတယ်စေးဆိုင်ဖွင့်ကျင်တဲ့လူပဲဖြစ်ဖြစ်စေးနဲ့ပတ်သက်တဲ့လုပ်ငန်းကျန်းမာရေးနဲ့ပတ်သက်တဲ့လုပ်ငန်းကိုလုပ်ချင်တဲ့လူများဖြစ်ဖြစ်တက်ရောက်တင်ပါတယ်နောက်တစ်ခုကဘယ်သူလူတွေတက်ရောက်တင်လဲဆိုတော့မိသားစုကျန်းမာရေးကိုကျန်းမာရေးအတွက်အရေးကြီးလို့လူတိုင်းတက်ရောက်တင်ပါတယ်ပထမတစ်ခုကစေးဆိုင်ဖွင့်တဲ့လူတွေစေးဆိုင်ဖွင့်ကျင်တဲ့လူတွေတက်ရောက်တင်တယ်လို့မိသားစုကိုယ့်မိသားစုကျန်းမာရေးကိုယ့်ရဲ့ကျန်းမာရေးအတွက်အများကြီးအထောက်အကူပြုတဲ့အတွက်ကြောင့်လူတိုင်းတက်ရောက်တင်တဲ့တင်နန်းဖြစ်ပါတယ်စေးဆိုင်ဒါမှမဟုတ်စေးနဲ့ပတ်သက်တဲ့လုပ်ငန်းကိုလုပ်ချင်တယ်စေးနဲ့ပတ်သက်တဲ့လုပ်ငန်းတွေအသက်မွေးဝမ်းကြောင်းပြုကျင်နေဆိုရင်ဒီတင်နန်းကိုတက်ရောက်တင်တယ်ဒါမှမဟုတ်ကျွန်တော်လက်ရှိကျွန်တော်တင်နန်းသားတွေမှာတက်နေတဲ့လူတွေတချို့တွေဒီအိမ်အောင်ရှင်အမျိုးသမီးဖြစ်ပါတယ်သူတို့တွေဒီစေးဆိုင်ပြန်ဖွင့်ဖို့မဟုတ်ဘူးမိသားစုကျန်းမာရေးအတွက်သူတို့အများကြီးတည်သွားတယ်လူတယောက်လုံးပြောင်းသွားတဲ့ပုံစံဖြစ်သွားတဲ့အတွက်ကြောင့်မိသားစုကျန်းမာရေးအတွက်အရေးကြီးလို့ဒီတင်နန်းကိုမြည်သူမဆိုတက်ရောက်တင်တဲ့တင်နန်းဖြစ်ပါတယ်ဆရာစေတနာဖြူစင်နေတဲ့လေးစားကုန်ယူပါတယ်ကျေးဇူးတင်ပါတယ်တင်နန်းတက်လို့လက်တွေ့အကျိုးကျေးဇူးရတာတွေဖော်ပြပေးပါတယ်တင်နန်းတက်လို့လက်တွေ့အကျိုးကျေးဇူးလေးတွေကတော့လက်ရှိကျွန်တော်ရဲ့တင်နန်းသားတွေထဲမှာဆေးကုမ္ပဏီထောင်ထားတဲ့လူတွေရှိပါတယ်မြန်မာနိုင်ငံမှာဆေးဆိုင်အကြီးကြီးဖွင့်ထားတဲ့လူတွေအများကြီးရှိပါတယ်အခုနံပါတ် batch 1မှာတက်နေတဲ့တင်နန်းသားတွေထဲမှာတော့ဆေးဆိုင်ဖွင့်ထားတဲ့လူတွေဆေးကန်းဖွင့်ထားတဲ့လူတွေအထူးကုဆေးကန်းဖွင့်ထားတဲ့လူတွေပိုင်ရှင်တွေအစားလာရောက်တက်တဲ့လူတွေအများကြီးပါပဲကျွန်တော်ပြန်ပြောပါမယ်အခုတင်နန်းသားတွေရဲ့လက်တွေ့အကျိုးကျေးဇူးတွေကဘာလဲဆိုတော့လက်တွေ့အကျိုးကျေးဇူးတွေကိုတစ်ချက်တော့ပြန်ရှင်းပြပါလို့ပြောပါတယ်ဆေးဆိုင်ဖွင့်ထားတဲ့လူတွေအများကြီးလာတက်ကြပါတယ်သူတို့ကိုယ်တိုင်ဆေးဆိုင်ဖွင့်ထားပြီးသားပါဒါပေမဲ့ကျွန်တော်တင်နန်းကိုလာပြီးတော့ဒီပညာတွေလာယူပါတယ်နောက်ပြီးကျွန်တော်တင်နန်းထဲမှာ nest တွေရှိပါတယ်သူနာပြုဆရာမတွေအများကြီးလာတက်ကြပါတယ်
တူနာပြုဆရာမကြီးလည်းဒီဆေးနဲ့ပတ်သက်တဲ့ပညာကိုအဓိကတက်ရောက်သွားတဲ့အတွက်ကြောင့်တူနာပြုဆရာမကြီးလည်းလာတက်တယ်ဒီကြားထဲမှာအကောင့်တက်လုပ်တဲ့လူတွေရှိတယ်အိမ်အောင်တဲ့မိခင်တွေရှိတယ်ဒီတိုင်းပဲမိခိုတွေပဲဘာမှအလုပ်ကိုလုပ်တာမဟုတ်ပဲねဒီအိမ်မှာပဲနေပြီးတော့ဒီပညာကိုလေ့လာခြင်းလို့ကျမ်းမာရေးနဲ့ပတ်သက်တဲ့ပညာကိုလေ့လာခြင်းလို့လာတက်တဲ့လူတွေရှိတယ်နောက်ပြီးတော့ကျွန်တော်တင်တန်းပြီးွားပြီးတော့လက်ရှိဆေးကုမ္ပဏီအကြီးဖွင့်ထားတဲ့လူတွေရှိပါတယ်နောက်တစ်ခုကဆေးဆိုင်အကြီးဖွင့်ထားတဲ့လူတွေရှိပါတယ်အဲ့တော့လက်ရှိတင်တန်းတက်တဲ့လူတွေမှာဆေးကုမ္ပဏီတို့ဆေးဆိုင်တို့အကြီးဖွင့်ထားတဲ့လူရှိတယ်ဟိုတလောကပဲမော်လမြိုင်မှာဆိုရင်ဆေးဆိုင်အကြီးတစ်ခုဖွင့်ထားရှိပါတယ်အဲ့ဒါတော့ batch 1တင်တန်းတာပါတင်တန်းဗာလဲဆေးဆိုင်နာမည်ကဒုက္ခဂုံဆိုတဲ့မော်လမြိုင်မှာဖွင့်ထားတဲ့ဆေးဆိုင်အကြီးတစ်ခုကိုဒီရက်ပိုင်းသူတို့ဖွင့်ထားပါတယ်အဲ့ဒါ batch 1တင်တန်းမှာတင်တန်းသူရဲ့နာမည်ကတော့မတ်လူလူဆိုင်ဖြစ်ပါတယ်သူကိုယ်တိုင်မော်လမြိုင်မြို့မှာဆေးဆိုင်အကြီးဖွင့်ထားပါတယ်မော်လမြိုင်မြို့မှာရှိတဲ့သူ့ရဲ့ဆေးဆိုင်ကိုတွားရောက်လေ့လာနိုင်ပါတယ်သူဒီဒုက္ခဂုံဆိုတဲ့ဆေးဆိုင်နာမည်နဲ့မော်လမြိုင်မြို့ဒိုင်းဝန်ကွန်းမှာသူဖွင့်ထားတာဖြစ်ပါတယ်အဲ့တော့လက်ရှိဆေးဆိုင်အကြီးတွေနဲ့အောင်မြင်နေတဲ့လူတွေအများကြီးရှိပါတယ်အခုမှသူသင်တန်းတက်နေနေမှာသူသင်တန်းမပြီးခင်မှာသူဖွင့်သွားတာဖြစ်ပါတယ်အဲ့တော့လူတိုင်းအတွက်တကယ်ကိုအရန်အကျိုးရှိလို့ကျွန်တော်တို့တက်စီချင်ပါတယ်ဘာလို့လဲဆိုတော့တကယ်ကိုတက်ပြီးွားတဲ့လူတွေအခုလက်ရှိတက်ပြီးသားလူတွေကလည်းအခုဒီ live မှာရှိနေပါတယ်သင်တန်းတက်ထားတဲ့လူတွေလည်းပြန်ပြီးတော့ပြောပြပါလိမ့်မယ်သူတို့သင်တန်းတက်တဲ့အကျိုးကျေးဇူးတွေသူတို့ရှင်းပြပါလိမ့်မယ်အဲ့တော့မိသူမို့ဆိုတက်ရောက်တဲ့သင်တန်းလို့ကျွန်တော်ဒီမှာလူတိုင်းလူကျွန်တော်ရေးထားပြီးပါတယ်တချို့တွေကငါဆေးဆိုင်ဖွင့်မှလည်းမဟုတ်ဘူးဘာကြောင့်ဒီသင်တန်းကိုတက်ရောက်တင်တာလဲပေါ့နော်ဒီသင်တန်းကငါဆေးဆိုင်ဖွင့်မဲ့လူလည်းမဟုတ်ပဲနဲ့ငါဘာလို့တက်ရောက်တင်တာလဲတချို့မေးစရာရှိပါတယ်အဲ့တော့ဆေးဆိုင်ဖွင့်နေတဲ့လူလည်းတက်လို့ရတယ်ကျန်းမာရေးနဲ့ပတ်သက်တဲ့လုပ်ငန်းလုပ်ချင်တဲ့လူလည်းတက်လို့ရတယ်ဒါမှမဟုတ်ဆေးဆိုင်လည်းမဖွင့်ဘူးကျန်းမာရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေလည်းမလုပ်ဘူးမိသားစုကျန်းမာရေးအတွက်လူတိုင်းတက်ရောက်တင်ပါတယ်ဒါဒီဆေးဆိုင်ဖွင့်မှာမဟုတ်ဘူးမိသားစုကျန်းမာရေးအတွက်လူတိုင်းတက်ရောက်တင်ပါတယ်ဘာကြောင့်လဲဆိုတော့ဒီပညာကိုတက်ပြီးွားရင်အစအဆုံးဂဂငါပို့ပြီးတော့တက်ရောက်သွားမှာဖြစ်ပါတယ်အဲ့တော့ဒီတင်နန်းပြီးရနဲ့ကျွန်တော်ဒီ certificate ပေးပါတယ်အဲ့ဒါအကုန်လုံးသိချင်တဲ့အချက်ပါဒီတင်နန်းပြီးရနဲ့ကျွန်တော် certificate ပေးပါတယ်တင်နန်းကာလကတော့3လခွဲတိတိကြာမှာဖြစ်ပါတယ်တင်နန်းကာလက3လခွဲတိတိကြာမှာဖြစ်ပါတယ်တင်နန်းပြီးရနဲ့ကျွန်တော် certificate ပေးပါတယ်တင်နန်းကာလကတော့3လခွဲတိတိကြာမှာဖြစ်ပါတယ်ပုံမှန်ရုံးဝင်တဲ့အိမ်အောင်တဲ့အင်ရှင်မပါတယ်ဟုတ်ကဲ့ပုံမှန်ရုံးဝင်တဲ့အိမ်အောင်တဲ့အင်ရှင်မတက်ရောက်တင်ပါတယ်ဘာကြောင့်လဲဆိုတော့ရုံးချိန်နဲ့လွတ်အောင်စီစဉ်ထားပါတယ်တချို့တွေနောက်ကျသွားတယ်ပြဿနာမရှိဘူးအချိန်မီပြန်တက်လို့ရပါတယ်အခုမက်ချစ်ချိုတက်မီမြစ်ကလက်ရှိကျွန်တော်ရဲ့တင်နန်းကို batch 2မှာတက်တော်မဲ့တင်နန်းသားဖြစ်ပါတယ်သူဒီလည်းကျောင်းဆရာမဖြစ်ပါတယ်ရုံးဝန်ထမ်းပါပဲအစိုးရဝန်ထမ်းပါပဲဒါပေမဲ့လက်ရှိတော့တင်နန်းကိုတက်ရောက်နေပါတယ်အဲ့ဒါကြောင့်လူတိုင်းတက်ရောက်တဲ့တင်နန်းလို့ကျွန်တော်ပြောတာဖြစ်ပါတယ်အများကြီးကျိုးရှိပါတယ်မမတ်သွဲဆိုလက်ရှိကျွန်တော်ရဲ့တင်နန်းကိုတက်နေတဲ့လူပါအများကြီးကျိုးရှိပါတယ်အဖို့ပြောတာမဟုတ်ပါဘူးတဲ့မိသားစုကျန်းမာရေးအတွက်အထောက်အကူရပါတယ်တဲ့ရပါတယ်ရှင်နဲ့တက်ရောက်လို့ရပါတယ်အဲ့တော့တင်နန်းကြီးကကျွန်တော်ကဒီအခု COVID-19 ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော် online လေးသင်ကြားပေးတာဖြစ်ပါတယ်လက်ရှိ COVID-19 ဖြစ်နေတဲ့အတွက်ကြောင့် online သင်ကြားပေးတာဖြစ်ပါတယ်နောက်ပိုင်းလည်းကျွန်တော် online သင်ကြားပေးဖို့အစီအစဉ်ရှိပါတယ်ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံမှာမဟုတ်ဘဲနဲ့နိုင်ငံခြားသူတွေပါကျွန်တော်သင်ပေးစီခြင်းနဲ့ရည်ရွယ်ချက်ကြောင့်ဖြစ်ပါတယ်လက်ရှိ batch 2မှာတက်နေတဲ့သူတွေဒီလက်ရှိ batch 2အထက်သူတွေဒီစင်ကာပူကလူတွေအများများပါတယ်နိုင်ငံတကာလူတွေအများများပါတယ်အဲ့တော့အဲ့ဒီလူတွေအတွက်လည်းကျွန်တော်အဆင်ပြေအောင်နိုင်ငံခြားလူတွေရဲ့အဆင်ပြေစေခြင်းနဲ့ရည်ရွယ်ချက်ကြောင့်ကျွန်တော် online သင်တန်းကိုစီစဉ်ပေးတာဖြစ်ပါတယ်သင်တန်းတက်ရှင်တဲ့လူများရှိရဆိုရင်တက်ရှင်ပါတယ်လို့ကျွန်တော်ရေးပေးပါအောင်ဟုတ်ကဲ့တက်ရှင်ပါတယ်လို့ရေးပေးနေပါတယ်ကျေးဇူးတင်ပါတယ်အဲ့တော့ COVID-19 မတိုင်ခင်ကဒီ3လခွဲသင်တန်းကိုကျွန်တော်အပြင်မှာယူတဲ့သင်တန်းကြီးကတော့ဒါအပြင်မှာကျွန်တော်ယူတဲ့သင်တန်းကြီးပါဒါကတော့4သိန်းခွဲရှိပါတယ်ကျွန်တော်ကိုယ်တိုင်သင်ကြားပေးတာပါအပြင်မှာယူတာပါ4သိန်းခွဲရှိပါတယ်သင်တန်းကြီးက3လခွဲတိတိကြာပါတယ်ဒါပေမဲ့ကျွန်တော်သိသလောက်တော့တခြားသင်တန်းကြီးတွေကတခြားဆိုင်တွေမှာဖွင့်တဲ့သင်တန်းကြီးတွေကတော့ကျွန်တော်ကြားရတော့8သိန်းနဲ့10သိန်းထိရှိတယ်လို့ကျွန်တော်ကြားပါတယ်တခြားသင်တန်းတွေဖွင့်တဲ့သင်တန်းကြီးတွေကျွန်တော်ကြားပါတယ်အဲ့သင်တန်းကြီးတွေကကြတော့8သိန်းနဲ့10သိန်းထိရှိတယ်လို့ကြားပါတယ်ဒါပေမဲ့ online သင်တန်းဖြစ်တဲ့အတွက်ကြောင့်
ဒီဟာသုံးခုလုံးတစ်ခုအောင်မဟုတ်ပါဘူး online သင်တန်းမှာကျွန်တော်အထူးနှုန်းနဲ့လုပ်ထားပြပါတယ်အဲ့တော့အထူးနှုန်းကိုသိချင်တဲ့လူများရှိရဆိုရင်ကျွန်တော် yes လို့ရေးပြပါဒါမှမဟုတ်တက်ချင်ပါတယ်နှုန်းကိုသိချင်ပါတယ်လို့ရေးပြပါကျွန်တော်အပြင်မှာတင်ရင်တော့ကျွန်တော်၄သိန်းခွဲယူပါတယ်နောက်တစ်ခုကကျွန်တော်ဒီလိုမျိုး3လခွဲသင်တန်းသင်ပေးတဲ့လူတွေရှိရတယ်ဒါပေမဲ့သူတို့ဒီ8သိန်းတို့10သိန်းတို့ထိယူတာတွေရှိပါတယ်8သိန်းတို့10သိန်းတို့ထိယူတဲ့လူတွေသင်တန်းတခြားသင်တန်းတွေရှိပါတယ်ဒါပေမဲ့ကျွန်တော်ကတော့၄သိန်းခွဲပဲယူပါတယ်ဒါပေမဲ့အခုဒီ online သင်တန်းမှာကျွန်တော်ဒီလောက်မယူပါဘူးသင်တန်းကြီးကိုကျွန်တော်အထူးနှုန်း short ထားပြပါတယ်အဲ့ဒါသိချင်တဲ့လူများရှိရဆိုရင်ကျွန်တော်ဆက်ပြောပြပါမယ်ကျွန်တော်ရဲ့ဒီ online သင်တန်း3လခွဲတိတိ4ရက်စတိုက်တောက်လျှောက်တင်မဲ့သင်တန်းကသင်တန်းကြီးက3,48000ပဲကျပါတယ်3လခွဲမှာ3,48000ပဲကျပါတယ်တစ်လကို3သိန်းတောင်မကျပါဘူး3လခွဲမှာ3,48000ပဲကျပါမယ်အဲ့မှာ certificate ပါမှာဖြစ်ပြီးတော့အဲ့ certificate နဲ့အတူတူကိုဒီစေးဆိုင်ဖွင့်ကျင်နေဆိုရင်လည်းဒီ certificate နဲ့အတူတူအသုံးပြုနိုင်မှာဖြစ်ပါတယ်စေးဆိုင်ဖွင့်ကျင်နေစေးဆိုင်မှာ certificate အတွက်ဟိုဖြစ်ကျင်နေဆိုရင်စေးဆိုင်အတွက်လည်းအစီအစဉ်အောင်လုပ်ထားပါတယ်ကျွန်တော်က promotion လည်းရှိပါတယ်အဲ့ promotion ကတော့အရှိတစ်ဘက်ကပြီးသွားပါပြီ promotion ကအရှိတစ်ဘက်ကပြီးသွားပါပြီ promotion ကအရှိတစ်ဘက်ပြီးသွားပြီမဲ့အဲ့ promotion ကိုရုံးကကလေးတွေနဲ့ရုံးကအတန်းအဖွဲ့တွေနဲ့ကျွန်တော်တို့ပြန်ပြီးတော့အစီအစဉ်ပြီးတော့ promotion ကိုရက်တိုးထားပါတယ်လကုန်ဒီ promotion ရှိပါတယ်လကုန်ဒီစီစဉ်ထားပါတယ်လကုန်ဒီဘယ်လိုစီစဉ်ထားလဲဆိုတော့2သိန်းသွင်းတာနဲ့သင်တန်းချင်း2သိန်းသွင်းတာနဲ့2သိန်းခွဲသွင်းတာနဲ့သင်တန်းအဲ့လိုရပါပြီဒီရက်ပိုင်းလကုန်ထီကိုသင်တန်းချင်း2သိန်းခွဲသွင်းတာနဲ့သင်တန်းအဲ့လိုရနေပါပြီဒါကတော့အထူး promotion ဖြစ်ပါတယ်ကျန်တဲ့အပိုင်းကိုနောက်သင်တန်းဖွင့်တဲ့အချိန်မှာစပြီးတော့လက်ခံပါတယ်ဒီတစ်ပတ်အတွင်းမှာအဲ့နာမည်ဆိုရင်သင်တန်းချင်း2သိန်းသွင်းတာနဲ့သင်တန်းကိုလက်ခံအဲ့လိုရနေပါပြီနောက်ကျန်တဲ့ဥစ္စာကိုသူတို့ပြန်ပြီးတော့ခွဲသွင်းဖို့စီစဉ်ပေးထားဖြစ်ပါတယ်အဲ့တော့တင်တဲ့ AML ဖုန်းနံပါတ်ကိုသိချင်တဲ့လူများရှိရဆိုရင်ဖုန်းနံပါတ်သိချင်ပါတယ်ရေးပေးပါတင်တဲ့သားဟောင်းကြီးစီစဉ်ပေးပါလိမ့်မယ်ဒေါ်ဝင်းကြီးတင်တဲ့သားဟောင်းအပင် 10% ဟုတ်ပါတယ်တင်တဲ့သားဟောင်းကြီးအပင်မယ်ဆိုရင်လည်း 10% ရပါမယ်တင်တဲ့သားဟောင်းအပင်နဲ့ 10% ရပါတယ် 10% ရတဲ့လူတွေအယောက်100တော့မကတော့တော်တော်များရကြပါတယ်တင်တဲ့သားဟောင်းတခါလေးသွင်းရမှာလားမဟုတ်ပါဘူး2သိန်းပဲသွင်းရမှာရပါတယ်ခွဲသွင်းလို့ရပါတယ်တင်တဲ့သားဟောင်းတွေအပ်ပြီးရဆိုရင်လည်း 10% ရအောင်မှာဖြစ်ပါတယ်တင်တဲ့သားဟောင်းတွေအပ်ပြီးရဆိုရင်လည်း 10% ရအောင်ဖြစ်ပါတယ်ဖုန်းနံပါတ်သိချင်ပါတယ်တဲ့ဖုန်းနံပါတ်သိချင်တဲ့လူများရှိရဆိုရင်တင်တဲ့တက်ချင်ပါတယ်လို့တစ်ချက်လောက်ရေးပေးပါတင်တဲ့တက်ချင်ပါတယ်လို့ရေးပြီးရင်ကျွန်တော်ဖုန်းနံပါတ်ကိုရေးပေးပါမယ်တင်တဲ့တက်ချင်နေပါတယ်လို့ရေးပေးကြပါကျွန်တော်ဖုန်းနံပါတ်လေးရေးပေးပါမယ်ဖုန်းနံပါတ်က3992518328ပါအဲ့ဒါကိုမြန်မာနိုင်ငံအတွင်းမှာဆိုရင်ပြည်တွင်းဆိုရင်ဖုန်းနဲ့ခေါ်လို့ရတာဖြစ်ပြီးတော့ပြည်ပဆိုရင် Viber နဲ့ခေါ်လို့ရပါတယ်မြန်မာနိုင်ငံအတွင်းမှာဆိုရင်ဖုန်းနဲ့ခေါ်လို့ရဖြစ်ပြီးပြည်ပဆိုရင် Viber နဲ့ခေါ်လို့ရဖြစ်ပါတယ်ဒီပုံလေးကိုဒီမျက်နှာလေးကို screenshot ရိုက်ထားလို့ရပါတယ်ဒီလာမယ့်အပတ်တွေမှာသွင်းနေဆိုရင်2သိန်းသွင်းထားလို့ရပါတယ်2သိန်းသွင်းတာနဲ့တင်တန်းတက်လို့ရပါပြီကျွန်တော်တခုပြောပါမယ်ဒီရက်ပိုင်းအပ်တဲ့လူတွေထဲမှာကျွန်တော်ကိုစေကန်းလာပြတဲ့လူနာတွေတောင်လာပြီးတော့တက်ရောက်ကြပါတယ်ဘာကြောင့်လဲဆိုတော့ဒီတင်တန်းတက်ပြီးရင်သူတို့အများကြီးချိုးကျေးဇူးရှိမယ်ဆိုတာသိပါတယ်တင်တန်းတက်ရှင်မှာတင်တန်းဟောက်ဆက်တက်ပြီးပါရှင်အပ်ပေးဖို့ကူညီပေးပါမယ်နော် CPO high လာပြီးပါတဲ့တင်တန်းတက်ရှင်ပါတယ်
ဟုတ်ပါတယ်အဲ့ဒါဆိုရင်ဒီဖုန်းနံပါတ်ကိုမှတ်ထားလိုက်ပါတနေ့တက်ချင်တဲ့လူများရှိရင်39 2511 83328ကိုဆက်သွယ်နေပါတယ်39 2511 83328ကိုဆက်သွယ်နိုင်ပါတယ်နော်ကျွန်တော်တင်တဲ့တက်ချင်တဲ့လူများရှိရင်တင်တဲ့တက်ချင်တဲ့လူရေးပေးပါကျွန်တော်ဒီမှာတစ်ခုတော့နည်းနည်းစကားလက်ဆောင်လေးပြောချင်ပါတယ်ညီကုန်းကျုပ်အနေနဲ့ကျွန်တော်စကားလက်ဆောင်လေးပြောချင်ပါတယ်တင်တဲ့တက်ချင်တဲ့လူများရှိရဆိုရင်တင်တဲ့တက်ချင်တဲ့လူတစ်ချက်လောက်ရေးပေးပါကျွန်တော်ဒီမှာညီကုန်းကျုပ်စကားလေးတစ်ခွန်းလောက်ပြောချင်ပါတယ်တင်တဲ့တက်ချင်တဲ့လူများရှိရဆိုရင်တင်တဲ့တက်ချင်တဲ့လူရေးပေးပါကျွန်တော်ဒီမှာညီကုန်းကျုပ်အနေနဲ့စကားလေးတစ်ခွန်းပြောချင်ပါတယ်မက်အီမြက်ဖြိုးတဲ့ဆရာပတ်စံအရင်ပေးရမှာလားတဲ့ခုနပြောသလို2သိန်းမဲ့အရင်တွင်းလိုက်တာနဲ့ဒီတင်တဲ့ကိုအဲ့လိုရပါပြီအပ်ပြီးပါပြီဆရာဟုတ်ကဲ့ပါအပ်ပြီးလူတွေအများကြီးရှိနေပါတယ်တင်တဲ့တက်ရှင်တဲ့လူများရှိရင်တင်တဲ့တက်ရှင်တဲ့လူရေးပေးပါတင်တဲ့တက်မဲ့အကျိုးကျေးဇူးတွေကိုကျွန်တော်ထပ်ပြီးတော့ရှင်းပြပေးပါမယ်တင်တဲ့မှာရရှိတဲ့အကျိုးကျေးဇူးတွေပါတင်တဲ့တက်ရှင်ပါတယ်ဒီတင်တဲ့တက်ပြီးွားရင်ရမယ့်အကျိုးကျေးဇူးကိုကျွန်တော်ပြောပြချင်ပါတယ်ဒီတင်တဲ့တက်ပြီးွားရင်လူဒီလုံးဝ100 ရာခိုင်နှုန်းပြောင်းသွားပါလိမ့်မယ်ကျွန်တော်ပြန်ပြောပါမယ်ဒီတင်တဲ့တက်ပြီးသွားရင်ရရှိမယ့်အကျိုးကျေးဇူးက100 ရာခိုင်နှုန်းပြောင်းသွားပါလိမ့်မယ်အရင်တော့ဘာမသိတဲ့လူတယောက်ကလေအများကြီးသိတဲ့လူတယောက်ဖြစ်ပေချာပေါက်ပြောင်းသွားပါလိမ့်မယ်နောက်တစ်ခုကျွန်တော်ပြောပြချင်ပါသေးတယ်ကျွန်တော်တင်တဲ့မှာကျွန်တော်ဒီစာရေးပဲတင်တာမဟုတ်ပါဘူးကျွန်တော်ဘဝအတွက်ဘယ်လိုမျိုးအစီအစဉ်ဆွဲရမလဲ plan တွေဘယ်လိုဆွဲရမလဲဘဝအတွက်ဘယ်လိုမျိုး target တွေချရမလဲပန်းနိုင်ဘယ်လိုတတ်မှတ်မလဲဆိုတာအစကျွန်တော်စေတနာထားပြီးပြောပြပေးပါတယ်ကျွန်တော်ရဲ့တင်နန်းသားတွေကိုမေးကြည့်ပေးပါကျွန်တော်တင်နန်းသားတွေကအစသူတို့ရဲ့ mindset တွေအများကြီးချိန်သွားပါတယ် mindset ဆိုတာလူရဲ့အဓိကအရေးကြီးတဲ့စိတ်အခြေအနေပေါ့ကျွန်တော်တို့ဒီအောင်မြင်ခြင်းတဲ့လူတွေများပါတယ်ဒါပေမဲ့ကျွန်တော်တို့ mindset ကိုကြောက်မချိန်ကြပါဘူးကျွန်တော်မြန်မာနိုင်ငံမှာမြန်မာလူမျိုးအများစုဒီ mindset မချိန်ကြပါဘူးဘာလို့လဲဆိုတော့လွယ်လွယ်ကူကူကျွန်တော်တို့ကအရှုံးပေးတယ်လွယ်လွယ်ကူကူမလုပ်ကြမရယူကြဒါပေမဲ့ကျွန်တော်တင်နန်းသားတွေဆိုကျွန်တော်မိသားစုလိုဆက်ဆံတယ်မိသားစုလိုဆက်ဆံပြီးတော့ကျွန်တော်အကုန်လုံးတင်ပြီးတယ်ကျွန်တော်ဘယ်လောက်ထိတင်ပြီးလဲဆိုတော့ဘဝမှာပန်းတိုင်တွေကိုဘယ်လိုချရမလဲကိုလိုချင်တဲ့အရာတွေကိုဘယ်လိုအစီအစဉ်ဆွဲရမလဲအစကျွန်တော်ရှင်းပြပါတယ်ဒီထဲမှာအောင်မြင်ခြင်းတဲ့လူများရှိပါသလားအချိန်မီမှာစိုးတယ်တဲ့အလုပ်တစ်ဖက်နဲ့ဆိုတော့တယ်ဒီထဲမှာအောင်မြင်ခြင်းတဲ့လူများရှိပါသလားအောင်မြင်ခြင်းတဲ့လူများရှိရဆိုရင်အောင်မြင်ခြင်းတဲ့လူကြီးပြပါဒီထဲမှာအောင်မြင်ခြင်းတဲ့လူများရှိရဆိုရင်အောင်မြင်ခြင်းတဲ့လူကျွန်တော်တစ်ချက်လောက်ကြည့်ပြပါရှိပါတယ်ဆရာစီက mindset အများကြီးရပါတယ်တဲ့ဟုတ်ကဲ့ပါကျွန်တော်တင်နန်းသားဟောင်းနေဆိုသိပါတယ်ကျွန်တော်တင်နန်းသားဟောင်းနေဆိုရင်ကျွန်တော်တို့ဘဝအတွက်ပါကျွန်တော်သင်ပေးပါတယ်ဘဝမှာဘယ်လိုမျိုးပန်းနိုင်တွေချရမလဲဘဝမှာဘယ်လိုမျိုး goal setting တွေထားရမလဲဘယ်လိုမျိုးရအောင်ယူရမလဲဆိုတော့ကျွန်တော်သင်ပေးပါတယ်ဘာလို့ဆိုကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့လူငယ်တွေကငငယ်လေးကတည်းကကျွန်တော်တို့ရဲ့ပညာရေးစနစ်ကြောင့်ကျွန်တော်တို့ကလွယ်လွယ်ကူကူအရှုံးပေးတာဖြစ်နေပါတယ်ဘာလို့ဆိုကျွန်တော်တို့ကရယူဖို့အတွက်လည်းအရင်စဉ်းစားတယ်ကျွန်တော်တို့အစဉ်းစားဆုံးကဘာလဲဆိုတော့အောင်မြင်ခြင်းပါတယ်အောင်မြင်ခြင်းတဲ့လူငယ်တွေကိုကျွန်တော်တခုတော့ပြောချင်ပါတယ်လူငယ်တွေအတွက်အင်ကြီးဝယ်ရမှာသူတို့အတွက်မနှမျောပါဥပမာခရီးသွားမယ်ဆိုလူငယ်တွေကအများစုမနှမျောကြဘူးအစားတောက်စားရမယ်ဆိုရင်လုံးဝမနှမျောကြပါကျွန်တော်ပြန်ပြောပါမယ်လူငယ်တွေကအလှပအတွက်ဆိုမနှမျောကြဘူးလူငယ်တွေကအစားတောက်အတွက်ဆိုရင်မနှမျောကြဘူးလူငယ်တွေကခရီးသွားမယ်ဘာညာဆိုရင်သူတို့ကမနှမျောကြပါဒါပေမဲ့လူငယ်တွေကိုမေးကြည့်လိုက်ပါပညာရမယ်ဆိုသူတို့နှမျောကြပါကျွန်တော်ပြန်ပြောမယ်နော်အောင်မြင်ခြင်းတဲ့လူငယ်တွေအများစုရှိပါတယ်ကျွန်တော်တို့ရှိမှာဒါပေမဲ့အဲ့လူငယ်တွေကိုမေးကြည့်လိုက်သူတို့ဒီအလှပအတွက်နင်တို့ပတ်စံသုံးမလားဆိုရင်သူတို့မနှမျောကြပါသူတို့အစားအသောက်အတွက်နင်တို့ပတ်စံနှမျောလာလို့မြည်သူတို့မနှမျောကြပါနင်တို့ခရီးသွားကြမယ်ဟေ့ငါတို့ခရီးစုသွားကြမယ်ဆိုရင်သူတို့မနှမျောကြပါဒါပေမဲ့မြန်မာနိုင်ငံမှာလူငယ်တွေအများစုမှားနေတာကြတော့ဘာလဲဆိုတော့ပညာရဖို့စဉ်းစားကြပါဟေ့ဆိုပြောလိုက်ရင်လူငယ်တွေအများစုကနှမျောသွားကြတယ်အဲ့ဒါကြောင့်ကျွန်တော်တို့ကကိုယ့်ဘဝကိုအောင်မြင်ဖို့အတွက်သွားတဲ့လမ်းကြောင်းမှာမတုံးမဲ့နဲ့
ကျန်တဲ့အစားအသောက်တို့အလှပတို့ကျွန်တော်တို့ခရီးသွားတာတော့ဒီအပိုင်းတွေမှာပဲကျွန်တော်တို့အားဆိုင်နေရဖြစ်ပါတယ်အဲ့ဒီအပိုင်းတွေကြောင့်ကျွန်တော်တို့ကအရင်မနှမျောကြဘူးပညာရဖို့အတွက်ကြောင့်နှမျောကြတယ်ပြီးတော့ကျွန်တော်တို့အများစုကအောင်မြင်ခြင်းတယ်လို့ပြောကြတယ်အောင်မြင်ခြင်းတဲ့လူကိုကျွန်တော်အဓိကပေးခြင်းပါတယ်လုံးဝမတွေ့မူပါနဲ့ဒီသင်တန်းတက်ပြီးတော့ကျွန်တော်အာမခံရပါတယ်ဒီသင်တန်းတက်ပြီးတော့ကိုယ့်ဘဝမှာကိုရလိုက်တဲ့ကိုပေးလိုက်တဲ့သင်တန်းကြီးထက်အစပေါင်းများစွာပို့ပြီးတော့တန်တဲ့ပညာပေါင်းများစွာတေချာပေါက်ရမယ်လို့ကျွန်တော်အာမခံရတယ်အခုသင်တန်းကိုတက်လိုက်တာနဲ့ကိုကြတဲ့နဲ့သင်တန်းကြီးပမာဏကျွန်တော်ပုံမှန်လေးပဲပြောတတ်ပါတယ်ကျွန်တော်ပုံမှန်လေးပြောပြပါမယ်အခုကြားလဲအခုသင်တန်းကြီးကိုသင်တန်းကိုတက်လိုက်တာနဲ့ကိုတုံးလိုက်တဲ့သင်တန်းကြီးပမာဏထက်အစပေါင်းများစွာတန်တဲ့ပညာနဲ့အများကြီးကိုရရှိရမယ်လို့ကျွန်တော်အာမခံရတယ်လူတယောက်လုံးဝပြောင်းသွားစေရမယ်လူကကျွန်တော်နိုင်ငံမှာအောင်မြင်ခြင်းတွေပြောတယ်အများစုဒါပေမဲ့အဲ့အောင်မြင်ခြင်းမျိုးကဘာဖြစ်လဲဆိုအကြောင်းပြချက်တွေများတယ်အောင်မြင်ခြင်းတဲ့လူတွေကလောလောဆယ်ပတ်စံမတက်နိုင်လို့လောလောဆယ်မအားသေးလို့အသက်ကြီးနေလို့စာမလိုက်နိုင်မှာဆိုလို့ဖုန်းသုံးမသုံးတက်လို့အင်တာနက်ကိုဘလို့တေချာလောက်အောင်လည်းမသိလို့ကျွန်တော်တို့နိုင်ငံမှာ reason တွေများပါတယ်ပညာလိုချင်တာများတယ်သို့တော့ reason တွေများတယ်တခုခုဆိုဟုတ်တယ်ဟာငါကတော့အောင်မြင်ချင်တယ်ငါကတော့ဒီပညာတွေရအောင်လိုချင်တယ်ဆရာအာမခံထားတယ်ဒီပညာကိုဆရာသူကိုယ်တိုင်သင်ကြားပေးမယ့်ပညာဒီပညာတွေသင်တန်းကြီးတဲ့အစပေါင်းများစွာတာပါတယ်အရှင်းဆုံးပြောရင်9ဆ10ဆလောက်ပို့ပြီးတော့ဒီကိုရမယ့်တန်ဖိုးကပို့ပြီးတော့များပါတယ်ဒါကတော့ကျွန်တော်ပုံမှန်လေးပြောပါကျွန်တော်လုံးဝအာမခံတယ်ဒါပေမဲ့ဒီချိန်မှာ reason တွေအများစုဘာပြောကြလဲလူငယ်တွေကဟုတ်ပြီကျမကဒီ၄ချက်မှာပညာကိုမနှမျောပညာရှာခြင်းတယ်ဒါပေမဲ့ reason တွေထပ်ပါလာကျမအလုပ်တစ်ဖက်နဲ့မို့လို့ကျွန်တော်ကကလေးထိနေရလို့ကျွန်တော်နိုင်ငံသားမှာမို့လို့ကျွန်တော်ကအသက်ကြီးနေပြီမို့လို့ကျွန်တော်အင်တာနက်ကိုဘယ်လိုဖွင့်ရမလဲဆိုတာမသိလို့ကျွန်တော်လေ့လာမှုကအရင်အားနေတယ်တခုခုဆိုရင်ကိုကလိုချင်တာဖြစ်တယ်ဒါပေမဲ့ဘာမဟုတ်တဲ့ reason တွေကကိုလိုချင်တဲ့ပညာမှာသွားပြီးတော့ထိသွားဖြစ်တယ်နောက်ဆုံးကျွန်တော်ကဒီသင်တန်းကြီးကိုမတက်နိုင်လို့ reason တွေကျွန်တော်တို့ကများနေတယ်ဒါပေမဲ့ကိုလိုချင်တဲ့ဥစ္စာကိုကျတော့ကိုကမရယူနိုင်တယ်အဲ့ဒါနဲ့ပဲတစ်စစ်ပြန်ပြီးတော့ဟောဖြစ်သွားဖြစ်ပဲကျွန်တော်တေချာဖို့ပြောချင်ပါတယ်ဒီသင်တန်းကိုရအောင် join ကြည့်ပါဒီသင်တန်း join ပြီးတော့ရရှိတဲ့အကျိုးကျေးဇူးကမနည်းပါဘူးအခုဒီမှာသင်တန်းသားအဟောက်တွေကလည်းကျွန်တော်တို့တေချာရှင်းပြနေပါတယ်သင်တန်းသားအဟောက်တွေအများကြီးပြောပြနေပါတယ်သင်တန်းသားအဟောက်တွေကဘယ်လိုမျိုးသင်တန်းဘယ်လိုမျိုးအကျိုးကျေးဇူးရမလဲဆိုတာသူတို့နဲ့ကျွန်တော်ပြောတာရွေးမယုံပါနဲ့သူတို့ပြောတဲ့ဥစ္စာကိုသူတို့လက်ရှိတက်ထားတဲ့လူတွေပါတယောက်ပြောတဲ့ဥစ္စာကိုပဲမယုံပါနဲ့လက်ရှိသင်တန်းတက်ထားတဲ့လူတွေ10ရောက်အယောက်20အယောက်100ကျွန်တော်သင်တန်းအယောက်300တက်ထားပါတယ်အယောက်300နီးပါးတက်ထားပါတယ်အယောက်300နီးပါးမှာအယောက်30လောက်ကိုမေးကြည့်လို့ရပါတယ်ဘယ်လိုပြောမလဲဆိုတာအဲ့တော့အယောက်30လောက်ကိုမေးကြည့်လိုက်ပါနောက်မဟုတ်အလွန်ဆုံးမေး3ယောက်လောက်ထိမေးကြည့်လို့ရပါတယ်သူတို့ဘယ်လိုပြောနေလဲကျွန်တော်ပြောတာပဲဟုတ်လားမဟုတ်လားဆိုရင်သူတို့ဘယ်လိုပြောနေလဲဆိုတာတေချာကိုမေးကြည့်လိုက်ပါသူတို့အများကြီးပြောပြပါလိမ့်မယ်ကိုဒီနိုင်ငံသားဖြစ်နေတာတို့ကိုဒီအလုပ်တစ်ဖက်နဲ့မအားတာတို့ကိုဒီလက်ရှိပတ်စံမသွင်းကျင်သေးတာတို့ကိုဒီကလေးတစ်ဖက်နဲ့မလို့တို့ကိုဒီအသက်ကြီးနေတာမလို့တို့ကိုဒီဖုန်းသိမ့်မကင်နိုင်တာမလို့ကျွန်တော်နိုင်ငံမှာ reason တွေသိများတယ်ကိုဖြစ်ချင်တာရှိတယ်ဒါပေမဲ့အဲ့ဖြစ်ချင်တာတဲ့ reason ကိုအကြီးလုပ်လိုက်တယ်ဒါတွေဒီကျွန်တော် mindset ကိုအဓိကချိန်ရမယ်လို့ရေးကြည့်ပါတယ်ကျွန်တော်ကိုယ်တိုင်ခုနပြောသူကျွန်တော်ကိုယ်တိုင်အမှခံတာတယ်ဒီသင်တန်းမှာတုံးလိုက်တဲ့ဒီသင်တန်းကြီးတဲ့ကိုရရှိမဲ့ value တန်ဖိုးဒီအနည်းဆုံး9ဆလေး10ဆမကပိုရစီရမယ်လို့ကျွန်တော်အာမခံရေးပါတယ်အဓိကဒီသင်တန်းတက်ပြီးသွားရင်ဘာပြောင်းအောင်လဲဆိုတော့ mindset ပြောင်းသွားလိမ့်မယ်ကျွန်တော်ဒီသင်တန်းဒီကျွန်တော်စေးပညာကိုသင်ကြားပြီးတာဟုတ်ပေမဲ့ကျွန်တော်ဘာကိုသင်ပေးလဲဆိုတော့လက်ရှိစိတ်ထဲမှာရှိနေတဲ့ mindset ကိုပါသင်ပေးပါတယ်ကျွန်တော်ခုနဖြစ်နေတဲ့ mindset တွေပေါ့ကိုယ့်ဘာကိုတခုခုအလုပ်လုပ်ခိုင်းနေဆိုရင်တွန့်ဆုတ်နေဘာမှပန်းနိုင်ကြဆိုကျွန်တော်မချရဘူးဥပမာကျွန်တော်တခုတော့ပြောချင်တယ်နောက်နှစ်မှာတချို့လူတွေရှိမှာပေါ့နောက်နှစ်ဆိုရင်2021မှာငါဒီတစ်လဝင်ငွေ10သိန်းရရမယ်လူဖြစ်ရမယ်ဥပမာတစ်လဝင်ငွေ30ရရမယ်လူတွေဖြစ်ရမယ်ဒီလိုမျိုးတွေဂိုးတွေတတ်မှတ်ကြတယ်ဒါပေမဲ့အဲ့ဂိုးကိုကျွန်တော်တို့ကဘယ်လိုသွားရမလဲမသိဘူးငါဘာဖြစ်ချင်လဲငါအရန်ချမ်းသာချင်တယ်မတိကြတဲ့ဂိုးတိကျကျဂိုးချမယ်ဆိုဘယ်လိုပြောမလဲငါဒီ2021မှာဥပမာတစ်လအမျက်ငွေ30ရရမယ်လူ30ရရမယ်လူဒီလိုဖြစ်ချင်တယ်ဆိုတိကျကျဂ
goal ချမှတ်ပြီးအဲ့ goal တိုင်းကျွန်တော်တစ်ဆင့်မြင်သွားအဲ့ goal တိုင်းဘယ်လို plan ချရမလဲဆိုတာကျွန်တော်ရှင်းပြဒါကတော့じゃဘဝအတွက်ပြောပြတာဆိုတာကျွန်တော်ပြောပြပါကျွန်တော်မြန်မာနိုင်ငံရှိတဲ့လူငယ်တွေအတွက်ကျွန်တော်အရန်အားရစေချင်တယ်အရန်တိုးတက်စေချင်တယ်ဒါကြီးလည်းကျွန်တော်ပြောပြဖြစ်ပါတယ်အဲ့တော့ဒီတင်တဲ့ကိုအခုလာမယ့်စက်တင်ဘာလ1ရက်နေ့မှာဖွင့်လှစ်မယ်ကျွန်တော်ကိုယ်တိုင်တင်ကြားပေးမှာပါကျွန်တော်ကိုယ်တိုင်တင်ကြားပေးမယ်အပြင်မှာတင်ကြားရဆိုရင်ကျွန်တော်ကိုယ်တိုင်မတင်ကြားတာပါကျွန်တော်ကတင်တဲ့ကိုတစ်ပတ်နှစ်ပတ်ထပ်ပို့မတင်ပါဘူးဘာလို့လဲဆိုတော့ကျွန်တော် head အနေနဲ့ဖြစ်တဲ့အတွက်ကြောင့်တခြားဆရာကြီးလည်းအများကြီးရှိပါတယ်ဒါပေမဲ့ဒီတင်တဲ့မှာကျတော့တင်တဲ့အစအဆုံးထိကျွန်တော်တယောက်တည်းကိုယ်တိုင်တေချာတင်ကြားပြီးမှာဖြစ်ပါတယ်အခုအချိန်မှာလည်းကျွန်တော်ကိုယ်တိုင်တင်ကြားပြီးတဲ့တင်ခန်းစာတွေကိုအားလုံးအနည်းနဲ့များနေတော့ညီးစမ်းကြည့်ပြီးလို့ကျွန်တော်ထင်ပါတယ်ကျွန်တော်တင်တဲ့ပုံစံဒီကောင်းလားမကောင်းလားဆိုတာအကုန်လုံးတစ်ခုနှစ်ခုလောက်တော့တက်ပြီးလောက်ကြပါပြီအခမဲ့တင်တဲ့နေမှာအဲ့တော့အဲ့ဒါကိုတွေ့ပြီးတော့လည်းအများကြီးဆုံးဖြတ်လို့ရပါတယ်ကျွန်တော်ဘက်ကပြောတာမဟုတ်ပါဘူးဒီတင်တဲ့တက်မဲ့လူတွေဘက်ကဝိုင်းပြီးစဉ်းစားပြီးအနေနဲ့ကျွန်တော်ပြောတာကျွန်တော်အခုလိုမျိုးတင်ကြားပြီးတဲ့တင်ခန်းစာတွေကကျွန်တော်ဒီတစ်ခုလည်းမဟုတ်ပါဘူး live တွေကတနင်္ဂနွေနေ့တွေမှာရှိပါတယ်တခြားတနင်္ဂနွေနေ့မှာကျွန်တော်ဘယ်လိုတင်ခဲ့လဲဆိုတာတွားကြည့်လို့ရပါသေးတယ်အဲ့တော့ဒီအချိန်မှာကျွန်တော်ပြောချင်တာကတော့မြန်မာပြည်မှာရှိတဲ့မြန်မာလူမျိုးတွေပေါ့နော်ကျွန်တော်တို့လူမျိုးတွေကတခုခုလောက်ခံကြီးဆိုရင်တွေ့ဝေနေကြတယ်ငါဒါလောက်လိုက်ကောင်းမလားငါဒါဟောမဖြစ်လိုက်ကောင်းမလားဒါပေမဲ့ကျွန်တော်တို့တကယ်အရေးမကြီးတဲ့အလှပတော့ကျွန်တော်တို့အစားအသောက်တို့ခရီးသွားမယ်ကိစ္စလို့ဆိုရင်ကျွန်တော်မတွေ့ဘူးပါကျွန်တော်ကိုယ့်ဘဝအတွက်အရေးကြီးမဲ့လုပ်ငန်းတွေကိုရွေးချယ်လို့ပြောတဲ့အခါကျရင်ကျွန်တော်တို့တွေ့ဝေနေဒါလုတ်တင်လားမလုတ်တင်လားဟဲ့ဘာညာဆိုပြီးတော့အဲ့လိုတွေဖြစ်နေကြတယ်အဓိကဒီဟာနဲ့ပတ်သက်လို့ကျွန်တော်အာမခံရတယ်ဒီစက်တင်ဘာလ1ရက်နေ့မှာတက်မဲ့တင်နန်းအတွက်တင်နန်းကြီးထက်ကိုရမဲ့ပညာသည်ပို့ပြီးတော့အစပေါင်းများစွာများစီရမယ်လို့ကျွန်တော်အာမခံရပါတယ်အဲ့တော့ကျွန်တော်ပြောတာကိုကျွန်တော်တယောက်တည်းပြောတာကိုမရှင်းဘူးဆိုရင်တော့အခုလက်ရှိတင်နန်းတက်နေတဲ့လူတွေကိုတယောက်ချင်းစီမေးလို့ရပါတယ်အဲ့ဒါတော့ကျွန်တော်လိန်လို့မရပါဘူးတင်နန်းတက်နေတဲ့လူတွေတယောက်ချင်းစီရဲ့စကားကိုနားထောင်ကြပါတယ်အခုဒီမှာ comment မှာဖြည့်ပေးတဲ့လူတွေမှာအယောက်450လောက်ရှိပါတယ်လက်ရှိဒီ comment မှာကျွန်တော်ရဲ့တင်နန်းသားဟောင်းအရင်ချစ်ရတဲ့တင်နန်းသားဟောင်းတွေပါမိသားစုဝင်လို့ကျွန်တော်ချစ်ပါတယ်ဒါတော့ကျွန်တော်တင်နန်းသားနဲ့ကျွန်တော်နဲ့ကတင်နန်းတကယ်တက်ပြီးသွားတဲ့ခါကျရင်သိပါလိမ့်မယ်အခုကျွန်တော်တို့တင်နန်းကပထမတစ်ပိုင်းပြီးသွားတဲ့အချိန်မှာတော့တယောက်နဲ့တယောက်နဲ့တန်ရုံးစိန်တွေအရင်ဖြစ်ပြီးတော့ဒီခဏနားသွားတဲ့အချိန်မှာတအားကိုကျွန်တော်တန်ရုံးစိန်တွေအရင်ကြီးနေကြတယ်အဲ့အချိန်မှာအရင်ဝန်းနေတာရောဖြစ်တယ်ကျွန်တော်တင်မဲ့တင်နန်းသားတွေအတွက်ကျွန်တော်ယူတင်နန်းသားတွေနဲ့ထားမှာမဟုတ်ပါဘူးကျွန်တော်ကတကယ်ကိုမိသားစုဝင်လို့ကျွန်တော်သတ်မှတ်တာပါဒီအတွက်ကြောင့်ဒီစက်တင်ဘာလ1ရက်နေ့မှာကျွန်တော်ကိုယ်တိုင်တင်ကြားပြီးမဲ့အစိမ့်မြင့်စီးပွားကျွန်းကျင် online တင်နန်းကိုအဓိကတက်ရောက်ပါလို့ပြောချင်ပါတယ်ကို့မှာအမြဲတမ်းဆွဲကင်ထားတဲ့စုပ်ကင်ထားတဲ့တိတ်ပြီးတော့မရေရမသေးချာတဲ့အကြောင်းပြချက်တွေနဲ့ကိုမလုပ်ပါနဲ့အသက်ကြီးနေတာတို့နောက်တစ်ခုကကိုဒီအလုပ်တစ်ဖက်နဲ့မို့လို့ခလေးသွားထိန်းရတာမို့လို့ဖုန်းတွေဘာတွေကိုတေချာမသုံးတတ်တာတော့အင်တာနက်ကောင်းကောင်းမသုံးနိုင်တာတို့နောက်ပြီးတော့စာမလိုက်နိုင်မှာစိုးတာတို့ပတ်စံနှမျောတာတို့ကျန်တဲ့အချက်တွေကိုဒီအချိန်မှာထားဖို့မသင့်ပါဘူး COVID-19 ရလည်းဖြစ်နေတယ်ကျွန်တော် online မှာတက်ရောက်ခွင့်ရတဲ့ပညာသည်ကိုယ့်အတွက်တန်ဖိုးမနေပါဘူးတချို့နိုင်ငံခြားမှာရှိတဲ့လူတွေတောင်ဒီတင်နန်းကိုမရရအောင်လာတက်ပါတယ်ကျွန်တော်ပြောပြပါမယ်လက်ရှိကျွန်တော်တင်နန်းမှာတက်နေတဲ့လူတွေမှာအနောက်နိုင်ငံလူတွေလည်းတက်ပါတယ်ဒါလည်းအကုန်လုံးသိမှာပါ USA ကလူတွေလည်းတက်ပါတယ် USA ကလူတွေဒီကျွန်တော်တို့ဒီမှာည9နာရီ9နာရီဖြစ်နေချိန်မှာသူတို့ဒီညတကောင်ဖြစ်တာလည်းရှိတယ်မနေ့အစောကြီးဖြစ်တာလည်းရှိပါတယ်ဒါပေမဲ့သူတို့ဒီကျွန်တော်တို့ ਨੇ အချိန်ကာလမတူပါဘူးမတူပေမဲ့ကျွန်တော်တင်နန်းကိုရအောင်တက်ပါတယ်ကျွန်တော်ပြောသိပါလားကျွန်တော်တို့မြန်မာပြည်မှာတော့ဒါမှမဟုတ်ထိုင်းတို့ဂျိုးစင်ကာပူတို့ကနီးနီးလေးတွေကိုကျွန်တော်တို့ကတောင်စဉ်းစားမယ်မြောက်စဉ်းစားမယ်အများကြီးဒါပေမဲ့ဟိုဘက်မှာတကယ်ပညာလိုချင်တဲ့လူအသက်အရွယ်လည်းမကြည့်ဘူးဘာမှလည်းမကြည့်ဘူးအမေရိကကလည်းရန်ဗမာပြည်အချိန်ကိုလည်းရအောင်ကျွန်တော်တို့9နာရီ9နာရီဆိုသူတို့ကအချိန်ကမတူဘူးသူတို့တခါကျရင်မနေ့6နာရီလို့မနေ့4နာရီလို့အဲ့လိုဖြစ်တယ်ဒါပေမဲ့သူတို့ရအောင်တက်တယ်ဘာကြောင့်လဲကျွန်တော်တို့ ਨੇ အဲ့ဒါပေါ့စဉ်းစားတယ်ကွာသွားတယ်ကျွန်တော် mindset တွေနည်းနည်းစီကွာလာတယ် mindset ဘာလို့ဆိုဟာဒါမှဆိုရင်တော့တအားစဉ်းစားဟဲ့ငါမှားနေပြီလားဟဲ့စဉ်းစားဟဲ့ကျန်တဲ့ဟာတွေကျန်တော့ကျွန်တော်တို့မစဉ်းစားကိုယ့်အတွက်တိုးတက်မဲ့လမ်းဆိုရင်တော့ကျွန်တော်ဒီရဲဝင်လုပ်ဖို့အရင်ပြုချင်ပါတယ်ဒါကတော့ကျွန်တော်ဒီတင်တဲ့ကြီးတွေကကျွန်တော်ကုမ္ပဏီကပဲရတာကျွန်တော်ရဖို့ဒါပုံမှန်လေးပြောတာပါသို့တော့ကျွန်တော်ကတော့ဒီတင်တဲ့မှာလူများများနဲ့လူတွေကိုကျွန်တော်အများကြီးကိုပေးဝချင်တယ်လူအများကြီးကိုကျွန်တော်တခါတည်းတင်တဲ့ပေးချင်တယ်တ
တင်တဲ့ကျွန်တော်အခမဲ့ဟိုဖြစ်ပြီးလို့ရတယ်ဒါပေမဲ့အဲ့ချိန်ကျရင်ကိုကဟိုဘက်ဒီဘက်တန်ဖိုးထောင်းဖို့နည်းနည်းယူသွားအဲ့ကြောင့်ကျွန်တော်တေချာပေါက်ပြောတယ်ဒီတင်တန်းကြီးကိုပေးလိုက်တဲ့တင်တန်းကြီးထက်ကိုရမယ်တန်ဖိုးဒီ9ဆနဲ့10ဆအထက်မနည်းစီအောင်တင်တန်းကြီးတဲ့100ရာခိုင်နှုန်းထက်တာတဲ့တန်ဖိုးရှိတဲ့စေးအကြောင်းတွေတိကောင်းစရာရရှိမြည်တွေ ready ပါတယ်ဒါလက်ရှိတင်တန်းတက်နေတဲ့ကိုစောစမှုလားပါသူ့ရဲ့အမျိုးသမီးအပ်ပြီးတာပါသူလည်းစချင်းတော့တေချာသူပြောပြတဲ့ဗီဒီယိုလေးကျွန်တော်ဒီ post မှာတောက်ထက်မှာလည်းပေါ်လာပါလိမ့်မယ်သူလည်းစချင်းကတေချာမသိဘူးဒါပေမဲ့သူ့အမျိုးသမီးကဒီတင်တန်းကိုတက်ကိုတက်တင်နေဆိုပြီးသူတွေ့ဝင်နေချိန်မှာသူ့ရဲ့တင်တန်းသူ့ရဲ့အမျိုးသမီးကအပ်ပြီးခဲ့တာဖြစ်ပါတယ်ဒါပေမဲ့အခုချိန်မှာသူလုံးဝပြောင်းသွားပါတယ်သူတင်တန်းနဲ့ပတ်သက်လို့ဘာလုံးဝမလဲဘာဝါဖြစ်လို့ဆိုတော့ကိုဘဝမှာလုံးဝရှင်းကနေဖြစ်သွားတယ်ကိုဖြစ်ရှင်တဲ့ရည်ရွယ်ချက်တွေတခါရှင်းကနေဖြစ်သွားပါတယ်အခုချိန်မှာတင်တန်းသားတွေလက်ရှိတင်တန်းသားတွေကစာချက်နေကြပါတယ်စာချက်နေတဲ့ဥစ္စာတော့ကျွန်တော်စာချက်ပုံစာချက်ပြီး plan ဘယ်လိုချတာစာကျွန်တော်တေချာအောင်ရှင်းပြပါတယ်အဲ့ဒီအတွက်ကြောင့်ဘဝမှာလုံးဝမမှားတဲ့ရွေးချယ်မှုတစ်ခုပါပဲကိုပေးလိုက်တဲ့တင်တန်းကြီးတဲ့9ဆ10ဆတော့ပိုများမဲ့ဒီတင်တန်းကိုလက်လွတ်မခံပါနဲ့လို့ကျွန်တော်ပြောချင်ပါတယ်တချို့တွေကတော့တင်တန်းတက်နေတန်းလန်းမှာအရန်ကောင်းနေဆိုပြီးတော့တခြားလူညှို့လို့ထက်တက်တာရှိပါတယ်အဲ့ချိန်တိုင်းတစ်ချိန်လွတ်သွားတတ်ပါတယ်စက်တင်ဘာ1ရက်နေ့မှာကျွန်တော်တင်မဲ့အတွက်ကြောင့်အခုချိန်မှာတင်တန်းအဲ့လိုရပါသေးတယ်39 2511 8338ကိုဆက်သွယ်ပြီးတော့အနံ့နေပါတယ်စက်တင်ဘာလ1ရက်နေ့မှာကျွန်တော်ကိုယ်တိုင်တင်ကြားပေးမှာဖြစ်ပါတယ်လက်ရှိ2သိန်းသွင်းထားတာနဲ့တင်တန်းအဲ့လိုရဖြစ်ပါတယ်ဒါကတော့ကျွန်တော်ရဲ့ဒီအဖွဲ့နဲ့ပေါင်းပြီးတော့ကျွန်တော်စီစဉ်ပေးတာဖြစ်ပါတယ်အဲ့တော့စက်တင်ဘာလ1ရက်နေ့မှာအားလုံးကျွန်တော်စုံညင်ပါတယ်ဒီချိန်မှာတွေ့ဝင်နေမဲ့အစား COVID-19 ချိန်မှာကိုဒီဘဝအတွက်ဘာပြောင်းလဲလာမလဲဆိုတော့စဉ်းစားဖို့အထူးအရေးကြီးပါတယ်ဒီ COVID-19 ချိန်မှာကိုဒီမှာကုံဆုံးခဲ့တဲ့ဒီ3လခွဲဒီတန်ဖိုးဖြတ်လို့မရတဲ့3လခွဲဖြစ်စီရပါမယ် COVID-19 ဖြစ်နေတဲ့အချိန်မှာဒုတိယလိုင်းပြန်စနေတဲ့အချိန်မှာကျွန်တော်တို့ဒီ3လခွဲဒီတန်ဖိုးဖြတ်လို့မရတဲ့3လခွဲဖြစ်စီရမယ်လို့ကျွန်တော်အာမခံရပါတယ်အဲ့တော့ဒီနေရာမှာအားလုံးနှုတ်ဆက်ချင်ပါတယ်ခုနိုင်ပါဒီဖုန်းနံပါတ်ကိုဆက်သွယ်နိုင်ပါတယ်စက်တင်ဘာလ1ရက်နေ့မှာအားလုံးနဲ့ဆုံညပါတယ်အားလုံးကျေးဇူးတင်ပါတယ်